တရားချက်ခင်စိတ်ကောင်းဝင်ရကုန်သောဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့ခင်ဗျာအောင်တိတ်နဲ့အောင်နမိတ်ဆောင်နဲ့ယနေ့ညချမ်းချင်းခါလေးမှာဓမ္မပန်းထိန်ထိန်သာနဲ့အောင်ပွဲညတွင်အောင်လံကိုလွှင့်၍အောင်သံကိုဖွင့်ပြီးတရားနဲ့အတူနေပါရမီရှင်တွေအောင်ရပါစေအောင်ပါစေအပေတကားပိတ်ဖို့တရားတကယ်တရားစိတ်နဲ့နေနိုင်ကြပါစေလို့ကရုဏာထမေတ္တာပွား၏တရားရဲ့အနှစ်သာရများနဲ့တရားဓမ္မချင်းမြင်ပေးသနာတော်မူမိနိုင်ငံကျော်တရားဟောဓမ္မကတိကအနန္တဂိုင်းဝင်ကျေးဇူးရှင်ဖြစ်တော်မူသောတိုက်ခွဲသုံးဆွဲနှင့်သဲအင်းကိုဝိပဿနာရိပ်တာကြီးများ၏ဦးစီးပရဏနာယကတရားဟောတရားပြအခမဟာကမာထာနာသရိယပရိပတ်တိသာသနာဟိတဒရဂုဏဝိတ္တဝိတ္တထသစိတ်တော်များနှင့်ဘွယ်ရူးဆုံးလင်းထေရှင်လည်းဖြစ်သာသနာအာဇာနည်ဖြစ်တော်မူသောရွှေအောင်လံဆရာတော်အရှင်သူမြတ်ကြီးဖရာဖရာတပည့်တော်တို့တနင်္တိုင်းတိုင်းဒေသကြီးမြိတ်ခရိုင်ပလောမြို့နယ်ပလောမြို့ဤမြို့မှအာကစားကွင်းတွင်ဆင်ရင်ကျင်းပအပ်သောဓမ္မပူဇာသဖြင့်တရားအလူရှင်ဖြစ်သည့်မြိတ်မြို့နေဥသက်ဆိုးဒေါ်စီစီလွန်နှင့်ဥဝင်းမြင့်ဒေါ်တင်တင်သောမိသားစုတို့မှအများအပူအေးစေဖို့တရားအလှူပေးတဲ့ဓမ္မသဘင်အခမ်းအနားကြီးကိုယနေ့သာသနာတော်ရင်းနှင့်2562ခုဂောဇာတက်ကရက်1382ခုနရော်လာဇန်း14ရက်ခရစ်တက်ကရက်2019ခုနှစ်ဒီဇင်ဘာလ6ရက်တရားဓမ္မအားမိဘဒီဇင်ဘာလ9ရက်တရားဓမ္မအားမိဘနှစ်ပါးကိုအဓိကထားပြီးနှညတိုင်းတိုင်းဆင်ရင်ကျင့်ပအသောဓမ္မသဘင်ဒုတိယနေ့တညတာအစီအစဉ်များကိုကြိုတင်လျှောက်ထားခွင့်ပြုပါယံယူသေးစွာလျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဖရာအစီအစဉ်တဲ့နမောတတဖရာရှိခိုးကာတာဖြင့်အခမ်းအနားကိုဖွင့်လှစ်ခြင်းအစီအစဉ်နေ့နိုင်ငံကျော်တရားဟောဓမ္မခရိကအောင်လံဆရာတော်ဖရာကြီးထံမှ၅ပါးသီလခံယူခြင်းအစီအစဉ်၃နိုင်ငံကျော်ဆရာတော်ဖရာကြီးအားတရားတော်ဒေသနာအလင်္ကာလျှောက်ထားခြင်းအစီအစဉ်၄အသေးအချာကုသိုလ်နဲ့အကုသိုလ်ဆိုတာအဖြေရှာဖို့တရားဒေသနာကိုယိုယိုသေးသေးလေးလေးစားစားဖြင့်နာယူပူဇော်ခြင်းအစီအစဉ်၅ဓမ္မပူဇာအလှူငွေများဆက်တက်လှူဒါန်းခြင်းအစီအစဉ်၆ရေစက်ချတရားနာကြခြင်းစီစဉ်ခုနှစ်အခမ်းအနားကိုဗုဒ္ဓံသာသနံစိရံတိတ်တုသုံးကျင်ရွတ်ဆို၍ပိတ်သိမ့်ပြီးဇရာတော်အရှင်သူမြတ်အားမော်တော်ရင်ပေါ်သို့ပြန်လည်ပင့်ဆောင်ခြင်းတို့ပဲဖြစ်ပါကြောင်းယူယူသည်သည်လေးလေးစားစားလျှောက်ထားအပ်ပါသည်ဇရာတော်အရှင်သူမြတ်ဖေဟာဇရာတော်အရှင်သူမြတ်ဖေဟာယခုချိန်မှစပြီးအခမ်းအနားအစီအစဉ်တည့်အရယနေ့ကြွားရောက်လာကြကုန်သောအောင်လံဇရာတော်ဖရာကြီးနှင့်တကွာဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့မှအခမ်းအနားအားနမောတတသုံးကျင်ရွတ်ဆိုဖွင့်လှစ်ပေးပါယံယိုသေးစွာလျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဖရာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမော
Tathā Bhagavata Arahato Sammā Sambuddhassa Namo Tathā Bhagavato Arahato Sammā Sambuddhassa Sisinaya Nanganyo Tiyaho Dhammakatika Aunglan Siyaro Phyaji Dhamma Ngāvādīlā khanyu sauti nāyā ziyā Ōgādā gado jūpīn Lēsēvīyā shakā mūyī Shikho pūzo gado jāvāzo Ikaitu Piyariya Dhanga Yerana Miyatumaru A Tarayu Chu Lesu Muyu Shikho Puzo Phumyo Man Liyo Garo Lai Chato Puzo Vanda Takisa Kudukan Siddhana Rujao Tiyana Chuao Chare Ebrita Pantura Gondu Di Yeni Ma Sa Yui Neipa Miyama Piyo Nai Di Dayao Pawarain Pawarain Nai Chongja Khatin Suyin Khatin Piyan Khatin Andre Khatin Doga Khatin Chopyao Nyi Yui Mimiru Lushia Miyanua Chongja To Logi Chanda Logi Pinyan Logi Yerana Rune Bawarin bawarin jangan mama jangan dada waman dada pin sanza sanza naja bilin, adengra dada nipan subimya tu, luai gudojin limian do nyandu pin mema bilu naja bi, dada na biujin na biu na zansi de mida zumya pija bazi, hamban de, ti darani nada ha, insa dilang, tamanya sami. Manogahan Gattava Dilandita Mibandi Dudiyambi Dadiyambi Ahambandi Titarani Nadaha Yinsa Dilam Dhammayasami Manogahan Gattava Dilandita Mibandi Ya Mahavarami Dhamvarita Namo Tathā Bhagavato Arahato Sammā Sambuddhassa Dhamdranam Gisami, Dhamdranam Gisami, Dhamdranam Gisami Dudiyami Bhavdhamdranam Gisami, Dudiyami Dhamdranam Gisami, Dudiyami Dhamdranam Gisami Dadiyami Bhavdhandrana Gisami Dadiyami Dhamandrana Gisami Dadiyami Dhangandrana Gisami Tidrana Gayanambari Bhunam Panadi Bada Viramni Dekha Vrandamari Yami Turavada Kuta Chimha Shaujin Ma'i Adhina Dana Virami Dekha Vrandamari Yami Durva Bisi A Khoyujin Ma Shaujin Ma'i
Kami tu meisasara wirami teka brantamari yami. Kama bain bima jima. Shang jima yi. Mudawara wirami teka brantamari yami. Lengle biyo su jima. Shang jima yi. Dura mira yami sabamara dhana wirami teka brantamari yami. Tee deya dausa jima, shang jima yi, imani didrani na bisinga nisa kurma dinan darugan katawa dhamma abamari na tambari tha. Sisin do ya, siyaro shindu meji phaya, phaya dhviro a, tiya daun dhidana alenga a, shau tha kwen piu vayan. ยูดีสวัสดีเอาท่าอาบาดีพี่ยาปะกวาดีนาวากีตาปาตายาดาราอุริยาอิมันโลกะมุปาตากีจานอดีเดตุมุกติยาวากีตาสกายาพยาปมาดู Nama chumya maluya Sudamya jaga artaya pshikse Kwewe chensa Vasa sainiya gungro shiro mudo Sina ala waka paka vima Nana giri sadimya zwa pwede garu nai Miera nai yu Aono munyo puro pien Kumyu veda O Jesu lo yin shin no miya paya Bhagawa Shumyo lum song da goro long jata ye Lakhanaro re mong che di Pong jwe to ta shin no miya paya di Wagita wagita Saka weja kwe lao Mye ha nyong cha Saka nai ni piang bekin no mu di pshi yue Tara wonia Cho e se yi Si shun su Akagu pe Deibedara na da pin Daba wadi Anitara Shivitado Badaya Mayolong Matilong Son Napello Sinye Wo Chong Yin Ye Atinyan Beho Po Mimya Do Zagaro Tayaro Rupin Iman Lokan Pyama Nalu Gamadu Gamada Audanza Majanya Shidamya Didi Itaka Loka Yigo Upadati Tatangaya Kili Dari Cholwe Leye Watema Keti Dake Amya Dipaku Tiya Upasi Malotan Acho Pyuro Mu Nainga Vidi Paya Vande Shilu Loka Dabojao Hobya Tonde Siyaro Shintu Mya Paya Bhoon Shilu Loka Dabojao Hobya Romi Seika Yiliye Jansi Layetta Giyuna Shita Jizuro Shin Siyaro Shimya Payadi No Makan Shin Payam Yamo La Yauna Cha Dabido Dabido Marui Mautiya Loba Doda Moha Gukwa O na de wetwen ma Lo ke mbu yang lunga
ตันตมะมโยล้นมะตินล้นอสนภะลุสิญเยวะฉုံญิยะอติญญะเบหอพอเมญญะตอเตยะเดตนาโรรุโกโนมากังวาทนาวาติยะมะกะเวสา วินัยสิงตตวินยัมโยพระตะบี้รอตะบี้รอมะรูอาดีเตตุกยุณาศีธามิตรตาอาภิสกาฉูมะมะลูยะอองโสธมยาสกาตะยาภิสวยลิฉวยมะพอหอจารอมูบะ เจซูรอศีลเสียรอทะคินอศีลตุเมพะยากาดาดาเสลยสีสินเลียเตียฉะเกินสิกก้องวินญะกุนโดธรรมะเมษวยตุรอศีลอะปองโลขะมะอติชากุตุเนอากุตุโซรา อภิชาผู้เสียรอพระญาติอิเตยเดตนารอผู้อยู่ๆติติลิลิซาซาဖြင့်นาอยู่บูโซจะပါซู1081ခုနှစ်ငတော်လာစန်း23ရက် 9月2日2019တနင်္လာနေ့တနင်္သာရီတိုင်းဒေသကြီးမြိတ်ခရိုင်ပလောင်မြို့ပလောင်မြို့ဖျားကြီးကျောင်းဆရာတော်ဦးဒေဇဝရအာအမှုထာ၍အလုဒ္ဒါယိယကအလုဒ္ဒါယိကမာမြာဖြစ်ကြသောဦးသက်စုဒေါ်စီစီလွင်သမီးမတ်မီမြတ်နိုးခင်နှင့်မတ်မီဖူးသောဦးဝင်းမြတ်ဒေါ်တင်တင်သော သမီးမခင်စုစုတဲ့တာမောင်ဝေယံကျော်မောင်ခန့်စီဝေဇင်ဝေအောင်ပြည့်စုံဒနာတော်ကောမဏီမိသားစုတို့မှကာမတာရီစီကာမတီရာစီရီတော်ထီးတော်နှင့်တိမ်ပြုပြင်ခြင်းအလူတော်မင်္ဂလာအခမ်းအနားနိုင်ကျင်းပသောအဘိဓမ္မာညာဘွဲဖြစ်ပါတယ်အလူရှင်မိသားစုများနေတကွ ကျွားရောက်တရားနာကြတဲ့အပရိသတ်ပေါင်းသူတော်ကောင်းတို့အားပြန်လဲချီးမြှင့်ဟောကြားတော်တရားတော်မှာငါတို့နောင်ရီမျောဆတွေ့တဲ့ဗါတယ်လေအဲဒါကနောင်ရီဆိုတာကနောင်ကိုမဖြစ်မနေသွားရမယ့်အရေးတွေကိုဆိုလိုတာအတိတ်ဆိုတာပြီးခဲ့ပြီတဲ့အနာဂတ်ဆိုတာမရောက်သေးတဲ့အတွက်ကြောင့်ရှေ့ဆက် အနာဂတ်ခရီးကိုသွားကြအောင်အဲ့လိုအနာဂတ်ခရီးသွားဖို့အတွက်မိမိတို့ဘယ်လိုခရီးဘယ်လိုသွားမလဲဘာနဲ့သွားမလဲဘယ်ရောက်အောင်သွားမှာလဲလို့အဲ့ဒါကိုဒကာဓမ္မတွေစဉ်းစားဖို့လိုပါတယ်အဇာတသက်ကြတော့လဲအဇာတသက်နဲ့ဒီဘုရားတို့ကတော့အဝေစီငရဲသွားကြတယ်မြတ်စွာဘုရားကတော့ပရိနိဗ္ဗာန်ပြုတယ်သူတို့တွေ လုံးခဲ့တဲ့ကဘာပေါင်းမြောင်များစွာတည်းကတွေ့ကြုံခဲ့ရပြီမဲ့နောက်ဆုံးတော့အနာဂတ်အနာဂတ်မှာမြတ်စွာဘုရားလောင်းကပါရမီတွေဖြည့်ဖြည့်ပြီးတော့ဖျားဖြည့်ပြီးတော့ပရိနိဗ္ဗာန်ပြုတယ်ထာဝရချမ်းသာတဲ့နိဗ္ဗာန်ကိုအောင်ပြုတယ်ဒီဝရကတော့ဘဝတိုင်းနှောက်ရှက်ပြီးတော့အခုတော့အဝေစီမှာသွားပြီးခံစားနေရတယ်မြတ်စွာဘုရားရဲ့နောင်ရီးကတော့ဒကာဒကမတွေအတွက်ကေတင်ဖို့ဒါဝရကဒီဝရကနှောက်
ွေးထားစိတ်မွေးထားတာချင်းမတူကြဘူးတဲ့အဲ့ဒါကိုဒုဒကာဓမ္မတွေကလည်းအဲ့ဒါကိုနှလုံးသွင်းပြီးတော့နောင်ရည်အတွက်သူတော်ကောင်းတွေဘယ်လိုလှုပ်လှားကြတယ်လဲဆိုတာကိုနမူနာယူဟောကြားပါမယ်ဟုတ်ဒီတရားနာပိသကြီးအသိပါပဲမြတ်စွာဘုရားဘုရားဖြစ်တော်မြတ်စွာဘုရားဘုရားဖြစ်ဖို့အတွက်စိန္ဒိတံတတသင်္ချေယနဝသင်္ချေယဝါစကံငါဘုရားဖြစ်အောင်ကျင့်မယ်ကြိုးစားမယ်လို့
စိတ်နဲ့ကြံစည်တာခုနှစ်သိန်းချီပါဇာနဲ့ထုတ်ပြောတာက9သိန်းချီလက်တွေ့ပါရမီဖြည့်တာက4သိန်းချီနဲ့ကဘာ3သိန်းအဲ့ဒီလောက်ကြာတယ်အဲ့တော့သိန်းချီလို့ပြောတော့ပြီးသွားတာလွယ်လွယ်လေးနဲ့ပြီးသွားတယ်အဲ့ဒီသိန်းချီဆိုတဲ့သဘောကအသိန်းချီသိန်းချာဆိုတာတွက်တာအသိန်းချီဆိုတာမတွက်နိုင်တော့ဘူးမတွက်နိုင်တဲ့ကိန်းကဏ္ဍကဘလောက်ရှိတယ်ဆိုရင်1နောက်မှာ3ညအလုံး140အဲ့ဒါကိုတသိန်းချီလို့ခေါ်တယ်ကဘာပေါင်း1နောက်မှာ3ညအလုံး140အဲ့ဒါမျိုး9ကြိမ်ကစိတ်နဲ့ကြံစည်ခဲ့တာအဲ့လို1နောက်မှာ3ညအလုံး140ကဘာပေါင်းနဲ့9ကြိမ်အဲ့ဒါကဗဇတ်နဲ့ငါဖျားပြင်းအောင်အားထုတ်မယ်ဆိုတဲ့ဗဇတ်နဲ့ပြောတာလက်တွေ့ပါရမီဖြည့်တာက၄အသင်ချိန်နဲ့ကဘာတသိန်းတက္ကရာမတွေစဉ်းစားရမယ်ခေါင်းအေးထားပြီးတော့စဉ်းစားရအောင်တက္ကပါရဲ့တတန်ဘလောက်ရှိသလဲလို့မေးရင်အလျာနာမြင့်73မိုင်တူတယ်ရှိတဲ့ကြောက်တုံးကြီးကိုအနှစ်တရာကြာမှဝါခွန်းနဲ့ပေါက်တာနေ့တိုင်းအချိန်တိုင်းပေါက်တာမဟုတ်ဘူးအနှစ်တရာကြာမှဝါခွန်းနဲ့တစ်ချိန်ပေါက်တယ်73မိုင်တူးတဲ့ရှိတဲ့ကြောက်တုံးကြီးပါပြောက်သွားပြီဆိုတော့ပြည်သက်ကြီးနှစ်ရည်တွဲလို့ရပါမလားဒါပေမဲ့တဲ့အဲ့ဒီကြောက်တုံးကြီးပါပြီးတော့ဒါပြောက်သွားမယ်တဲ့အဲ့ဒီလောက်ကြာပြီမဲ့ကဘာကမပြတ်သေးဘူးတဲ့ကဘာသက်တန်းကအဲ့ဒီတဲ့ကြာတယ်စဉ်းစားနော်အဲ့ဒီလိုကဘာပေါင်းတကဘာမှရည်တွဲလို့မရဘူးဆိုတော့အဲ့ဒီတကဘာမှဖြစ်မဲ့ဘဝသက်တမ်းကအဲ့ဒီတည်းပို့ပြီးတွက်လို့ရပါတော့မလားဒါတွေကိုစဉ်းစားရမယ်တို့တွေအခုလိုသာသနာတော်ကြီးထွန်းကားလာဖို့ငါတို့ရဲ့အပေပြီးတန်ត្រဝုဒုက္ခဘီမလွတ်ဖို့ထာဝရချမ်းသာတဲ့နိဗ္ဗာန်ကိုရောက်ဖို့အဲ့ဒီအတွက်မြတ်စွာဘုရားဘယ်အချိန်တည်းကရင်းလာတာလဲဆိုတာသဘောပေါက်မသွားဘူးလားစိန်တီတံဘာဖြစ်လို့ဖျားဖြစ်ချင်တာလဲဇဘူးမငါလိုလူမရှိတော့ဘူးဆိုပြီးကြွားချင်လို့မဟုတ်ပါဘူးတဲ့တတ္တဝါတွေဥနာတိဒုက္ခဥနာတိဒုက္ခကိုမသသူမြအကိုသကိုဟာသူသကိုဟာသူပဇာသူပဇာထဲကိုရောက်သွားလိမ့်သူဟာကိုပဇာထဲရောက်သွားလိမ့်ကိုနှကောင်းကျိုးတဲ့ထိုးလိမ့်သူမြကခိုင်းလိမ့်သူမြနှကောင်းကိုဟာကျိုးတဲ့ထိုးလိမ့်သူမြစင်ကြီးတွေတုံဆွဲခိုင်းလိမ့်ကိုပြန်ဆွဲခိုင်းလိမ့်တော့ကြရည်ဆိုတမင်းနေအရှင်လက်လက်မသိသေးဘူးနောက်ကကြိုက်စားဒုက္ခတွေတင်းခွဲမရဲခွဲမိသားစုပြိုပြက်တိုက်တွေပြိုမုံတိုင်းတွေတိုက်ရေတွေကြီးပြိုပြက်သေးကြအဲ့ဒီဆင်းရဲဒုက္ခဘေးကြီးတွေရှိနေတာကိုမြတ်စွာဘုရားလောင်းကကယ်တင်ခြင်းလို့ဘုရားမြတ်စွာဘုရားကယ်တင်ခြင်းသာသူ့အတွက်လားတို့အတွက်လားဖျားဖြစ်ဖို့သူ့အတွက်လားတို့တွေအတွက်လားစဉ်းစားတော့သူကတော့အဲ့ဒီလောက်ကဘာအသင်ခြေပေါင်းမြောက်များစွာအနာကအရေးကိုစေတီတန်တတ္တသင်္ချေကပထမတည်းကအနာကနောင်အရေးတတ္တဝါတွေရဲ့ဘေးမှလွတ်ဖို့အတွက်တို့ဖျားကအဲ့ဒီလိုပါရမီဖြည့်ခဲ့ဒီမင်္ဂမြတ်စွာဘုရားနဲ့တွေ့တော့သူမိတာရှင်သေးဘဝနဲ့ဆုံးငါကြွားရလဲလမ်းပြက်နေတာလေးကိုအလျားလောက်အလျားမောက်ပြီးတော့မှန်လားပါဘုရားဘုရားတပည့်တော်ကိုတဒါအဖြစ်နဲ့နင်းပြီးတော့ကြွားချီတော်မူပါဘုရားအဲ့ဒီချိန်မှာဒီမနာမြတ်စွာဘုရားကညာနဲ့အဘိညာဉ်နဲ့ကြိလိုက်တဲ့အခါကျတော့ဩဒီပုဂ္ဂိုလ်ဟာပါရမီဖြည့်မယ်ဆိုရင်ရနေပါလားအဲ့တော့သူမိတာရှင်သေးကိုပြောတယ်သူမိတာတဲ့ငါဟောတဲ့တရားကိုနားမယ်ဆိုလို့ရှိရင်ကာထာရေးမှာတက္ကဋာမှာ၄ချောင်းရှိတချောင်းတည်းနဲ့မင်းအရတဖို့ရမယ်တဲ့မင်းတရားနာမလားတဲ့မလားပါဘုရားတဲ့ဘုရားတပည့်တော်အတွက်တော့ပြည်စုံပြီမဲ့တပည့်တော်တယောက်ကောင်းတယောက်ကတည်းတကူကောင်းမသွားကြပါဘူးဘုရားတတ္တဝါတွေဆင်းရဲဒုက္ခတော်တော်များနေပါတယ်ဘုရားဘေးမျိုးအန္တရာယ်အမျိုးမျိုးနဲ့ဥနာတိဒုက္ခတွေနဲ့ဥဘွဲနာဘွဲတွေခဏခဏပြိုင်ဘွဲတွေလို့ဖြစ်အဲ့ဥနာတိဒုက္ခမှာကယ်ဖို့အတွက်ဘုရားတပည့်တော်ပါရမီဖြည့်ပြရစီဘုရားစုပန်အဲ့တော့မှလာမဲ့
လေးသိချင်းတဲ့ကဘာတသိမ်းမှာကောရမဖျားပြစ်နိုင်မယ်တဲ့ကောရမီနွယ်ပါကောရမဖျားဖြစ်နိုင်မယ်လို့ဗျာဒိတ်ပြီးတရားဓမ္မတွေဖျားပါရမီဖြည့်တာသူ့အတွက်တော့တရားနာယုံနဲ့ပြီးမသွားဘူးလားဘုရားသိဒုက္ခတွေလွတ်သွားတယ်ဒါပေမဲ့ဒီဘက်ကပါရမီဖြည့်တာသူ့အတွက်လားတို့အတွက်လားအနာဂတ်ကိုဖျားလောင်တတ္တဝါတွေအတွက်ရွှေမတော်မျိုးမဆက်တွေကိုပူပြီးတော့နော်စိတ်မချအဲ့အတွက်ကြောင့်သူကပါရမီဖြည့်အဲ့ဒီအချိန်မှာအနာမရှိတဲ့သူမိတ္တာသတို့သမီးကလည်းမြတ်စွာဘုရားကိုကြံငါးခိုင်နဲ့ဖူးတယ်ဖူးတဲ့အခါကျတော့မြတ်စွာဘုရားကခြေသမီးတဲ့တရားဒေသနာဟောမယ်ဆိုရင်တရားဓမ္မ၄ကြောင်းရှိတယ်နှစ်ကြောင်းနဲ့ဟောယုံနဲ့တင်ခြေသမီးပြိဋ္ဌာန်အရဟတဘုကူးနိုင်တယ်တဲ့ခြေသမီးတရားနာမလားမှန်လားပါဘုရားဘုရားတပည့်တော်လည်းတကူစားအတွက်တော့မလိုတော့ပါဘူးခင်ဗျာတတဝအနန္ဒကိုကေတင်မဲ့သူမိတာရှင်ရသိတပ္ပိကျုဏညာရဖို့အတွက်ဘုရားတပည့်တော်ပါရမီဖြည့်ပြီးတော့လိုက်ခဲ့ပါမယ်ခင်ဗျာအဲ့လိုလျှောက်တယ်တက္ကရကမတွေလွန်ခဲ့တဲ့၄သိချင်းတဲ့ကဘာတသိန်းကသူမိတာနဲ့သူမိတာသရိုသားသရိုသမီးဟာငါတို့အနာကနောင်ရေးအတွက်မျောတွေးပြီးတော့သူတို့ပါရမီဖြည့်မသွားဘူးလားအဲ့တဲ့ဒိုးရတွေကအဲ့ဒီဂျေဇူးတွေတနေ့ဘယ်နှကြိမ်လောက်များသတိရတယ်လဲစဉ်းစားပါအဲ့ဒီမှာပါရမီလက်တွေ့ဖြည့်ခဲ့ပုံလေးမှာတနေ့ရတောရိယဘိက္ခုနီမနဲ့မိဘိက္ခုနီမတစ်တောင်းမြတ်စွာဘုရားရဲ့သိတ္တတမင်းသားဘွားကဇနီးတစ်တောင်းမိဘရားပေါင်းတစ်တောင်းပေါ့ကျွတ်တန်းဝင်ပြီးတော့ဘိက္ခုနီမတွေဖြည့်ပြီးအရတ်တဘုကူးသွားကြတနေ့ကျတော့သူတို့ရဲ့အာယုသင်္ခါကိုကြည့်လိုက်တဲ့အခါကျတော့ငါတို့ဒီနေ့ပရိနိဗ္ဗာန်ပြုရတော့မယ်အဲ့တော့မြတ်စွာဘုရားရှိတဲ့ဇီတဝံကျောင်းတော်ကြီးကိုလက်အုပ်လေးချီးပြီးတော့သွားကြအဲ့လိုသွားတဲ့အခါမှာဟိုရောက်တော့မြတ်စွာဘုရားကိုဥချပြီးတော့ရတောရိယဘိက္ခုနီမကဥဆောင်ပြီးတော့မြတ်စွာဘုရားကိုမန္တပါဘုရားဘုရားတပည့်တော်တို့ဒီနေ့ပရိနိဗ္ဗာန်ပြုရပါတော့မယ်ဘုရားပရိနိဗ္ဗာန်ပြုခွင့်ပေးပါအဲ့တော့မြတ်စွာဘုရားကကိုယ်အကြောင်းကိုသိသို့တော်လည်းပဲဘုရားတပည့်တော်ပရိနိဗ္ဗာန်မပြုခင်မြတ်စွာဘုရားကိုအနည်းငယ်လျှောက်ချင်တာလေးရှိပါတယ်ဘုရားတဲ့လျှောက်ခွင့်ပြုပါမြတ်စွာဘုရားစိတ်စိတ်နေတယ်ခွင့်ပြုလိုက်မနာပါဘုရားအရှင်ဘုရားသဗ္ဗညုတဉာဏ်ရဖို့အတွက်သူမေတ္တာရှင်သေးဘုရားနေပြီးတော့ပါရမီဖြည့်ဖို့စုပံခဲ့တဲ့မှာဘုရားတပည့်တော်မှလည်းအရှင်ဘုရားရဲ့သဗ္ဗညုတဉာဏ်ရဖို့အတွက်ဘုရားတပည့်တော်မှလည်းပါရမီဖြည့်ဖို့စုပံခဲ့တာအခုဆိုဘုရားတပည့်တော်တို့အရှင်ဘုရားလည်းသဗ္ဗညုတဉာဏ်ဉာဏ်ရပါပြီဘုရားတပည့်တော်မှလည်းပြိဋိဘံပြုရပါတော့မယ်ပါရမီဖြည့်ခဲ့တဲ့အချိန်မှာဘုရားတပည့်တော်မှနဲ့အရှင်ဘုရားနဲ့တခုသောဘဝ၌အကျဉ်းလင်များဖြင့်ပေါင်းသင်းနေတဲ့အချိန်မှာလူစိုးလူမိုက်အယက်သမားလူရန်ကားတွေကအယက်ပလင်းကြီးတွေခိုင်းပြီးတော့အရှင်ဘုရားနဲ့တပည့်တော်နေတဲ့နေရာကိုလာပါတယ်အဲ့ဒီအချိန်မှာသူတို့တွေကအရှင်ဘုရားကိုတောင်းခံပါတယ်တဲ့ဟာကောင်ရမင်းပေါင်းနဲ့မင်းမိန်းမကတော့ချောချောလှလှအသားရည်နုနုထုထုကလေးဖြူဖြူဥဥလေးမင်းကတော့သားမယားဖြစ်နေပေါင်းလို့နေ့တကြလာပြီငါတို့ကတော့သားမယားဖြစ်နေမပေါင်းမင်းနဲ့ငါတို့ကခုတ်ပိုင်းပြီးတော့အရက်နဲ့မိစားခြင်းတယ်ကွာအလူခံပါတယ်တဲ့အလူနိုင်ပါမလားတဲ့အဲ့ဒီလိုလာမိတဲ့အခါမှာအရှင်ဘုရားကငါလူနိုင်တယ်တဲ့အဲ့ဒီလိုလည်းပြောပြီးတော့ဘုရားတပည့်တော်မကိုခေါ်ပြီးတော့သတ်စားမဲ့လက်ထဲကိုဘုရားတပည့်တော်မရဲ့လက်ကိုထည့်ခရီးမှရေထည့်ပြီးတော့ရေဆက်သုံးချပြီးတော့လှူဒါန်းပါတယ်တရားဓမ္မတွေစဉ်းစားပါဣဒံမိပုံညံသဗ္ဗေညုတညာနတပစ္စယောဟောတုဤကဲ့သို့ရှစ်ဇနီးကိုသတ်စားမဲ့လက်ထဲကိုလှူပွဲဝိထုဒါနဝိထုပစ္စည်းအနေနဲ့စေစနာသုံးတန်ပြတ်ထန်းပြီးတော့လှူဒန်းလိုက်တဲ့ကောင်းမှုကံသည်ဖျားကျွန်ုပ်ဖျားမြတ်စွာဘုရားဖြစ်ဖို့အတွက်တပ္ပညုတညာရဖို့အတွက်အထောက်အပံ့ဖြစ်ပါစေတည်းလို့အဲ့ဒီလိုရေဆက်သုံးချပြီးတော့လှူဒန်းလိုက်ပါတယ်တရားရကမတွေသူ့ဇနီးကိုလှူဒန်းတာဘ누구အတွက်လှူဒန်းတာလဲ
စဉ်းစားမယ်နော်တရားကြီးတွေတရားနာတာပါတယ်ကိုယ်ဇနီးကိုသူများကအခုလို့သတ်စားမယ်ဆိုထဲနိုင်ပါမလားအတန်ပြောက်သွားထဲနိုင်ထဲဖို့နေတာဗျာတပိတော့အကြည့်တော့မခံနိုင်ဘူးဟောပြီနော်မယားတိဓာကြည့်ဆိုတာတပည့်တို့ယောက်ျားလေးပါဗျာဆိုထအောင်ပါမယားလှူရဲမှလားအထီတော်ခံနိုင်ရဲ့လားမယားအထီမခံနိုင်ဘူးအကြည့်မှားရင်တော့လက်မခံနိုင်ဘူးကိုချင်းစာကြည့်ပါငါတို့တို့အခုလိုမက်တရားဖို့တရားတွေရဖို့အခုလိုသံဃာတော်ဒီမှာလေယံမြေကောင်းသံဃာတော်ဒီမှာဒါနကောင်းဖို့စိုက်ပျိုးဖို့မိမိသားလေးသာသနာအမွေပြဖို့မိမိတို့တန်ត្រာဘုရားရှင်မှာလွတ်မြောက်ဖို့သူတို့စရင်ခဲ့တဲ့အဲ့ဒီလိုရင်ပြီးတော့မှအခုလိုတန်ဃာတော်တွေဇီရီပထိုးတွေတရားပွဲတွေနော်အဲ့ဒီလိုဖြစ်လာတာပိဋကသုံးပုံကြီးပေါ်လာဖို့သူတို့အခုလိုရင်ခဲ့တယ်တရားဓမ္မတွေကောင်းတဲ့မှာသေချာတော့စဉ်းစားပါဆင်ញင်ပြီးတော့တရားနာပါအဲ့ဒီအချိန်မှာရတော်ရာဘိက္ခုနီမှာဘိရတော်ရာလောင်းလျာကတပည့်တော်ဗျာတဲ့အရှင်ဖျားအလာပြီးတော့သတ်စာမှန်သေးသေးကြီးနဲ့အလှခန္ဓာကိုမကြောက်မရွံ့နောက်မတွန့်မဆုံးမတွန့်မျက်နာမကြည်မသာမဖြစ်ဖဲနဲ့ဝမ်းပန်းတသာဖျားတပည့်တော်မကိုလှူရဲတာအရှင်ဖျားကအယံတော်တာပဲချီးမွမ်းနေတရားဓမ္မတွေစဉ်းစားဖို့ကိုချင်းစာတရားတွေသိလာအောင်ဒီသာသနာတော်ကြီးအလကားဖြစ်လာတာမဟုတ်ဘူးသူတို့ဒီလိုရင်းသွားပြီးပြီတဲ့တို့အနာကအဲ့တော့ရေတော်ရာဘိက္ခုနီဘိက္ခုရောင်းလောင်းလျာကိုတတ်စားဖို့လက်ထဲကိုလှူလိုက်တာဘာအတွက်လှူလိုက်တာလဲအခုတရားနာတဲ့ပိဋကကြီးမြတ်စွာဘုရားပွင့်တဲ့အချိန်မှာဂျုံနဲ့အခုတို့ဒကာဓမ္မတွေဂျုံမနေဘူးလားတို့ဒကာဓမ္မတွေအတွက်သူတို့ဟိုလေးသိချင်တဲ့ကဘာတသိန်းကမရင်းခဲ့ဘူးလားရက်တောင်ခပ်ပြီးတော့ဒူးနံပြီးတော့ပျော်ပျော်ပါးပါးနဲ့ရင်းခဲ့တာလားအသက်ဆုံးရင်းခဲ့တာလားခြေစနီးကိုသေမန်းသေးသေးကြီးနဲ့လှူပွဲဝိထုလို့လှူပြီးတော့ခြေစနီးကိုလှူပြီးတော့ဒုဒကာဓမ္မတွေကယ်တင်ဖို့အလဲဖယ်လှုပ်လိုက်ပြီးပြီသူတဲ့ဆိုတာနောက်အိမ်တော်ပြုတ်ခြင်းလို့မဟုတ်ဘူးဒီစနီးပေါင်းလို့ရိုးသွားပြီးနောက်စနီးအသက်ပေါင်းခြင်းလို့လှူခြင်းမဟုတ်ဖဲနဲ့ဒုဒရီအတက်ကိုအဲ့ဒီလိုလှူပွဲပစ္စည်းနဲ့ခြေစနီးကိုလူဝဲပစ္စည်းနဲ့ယင်းသွားပြီးတော့တို့ကိုကယ်တင်ဖို့သာသနာတော်ကြီးကိုဖော်ထုတ်ဖို့ယင်းထီသွားပြီးပြီသူတို့တို့တွေပြည့်စုံသွားပြီသူတို့ရဲ့ပါရမီဖြည့်ခဲ့ပုံတွေကအောင်မြင်သွားပြီအဲ့ဒီလိုအောင်မြင်လို့ဖះပွင့်လာပြီအဲ့ဒီချိန်မှာရတောရာဘိက္ခုနီမကအရှင်ဖះလို့ယောက်ျားကောင်းယောက်ျားမြတ်ကိုပေါင်းရတာဖះတပည့်တော်မှအထူးကြည်နပ်ပါတယ်ဗျာအရှင်ဖះသည်တပည့်တော်မှကိုမုန်းလို့လည်းမဟုတ်ပါဘူးအပြစ်ရှိလို့လည်းမဟုတ်ပါဘူးနောက်ဤတော်ပြုဖို့လည်းမဟုတ်ဖဲနဲ့တတ္တဝါတွေကိုကယ်နိုင်မဲ့ဆင်းဤဖြစ်တဲ့သဗ္ဗကျူးတဉာဏ်ရဖို့အထောက်ပံ့ဖြစ်ဖို့ဘုရားတပည့်တော်မောင်လူပဲဝတ္ထုအနေနဲ့ရင်းပြီးတော့တတ္တဝါတွေကိုကယ်မဲ့သဗ္ဗကျူးတဉာဏ်ရဖို့အလဲဖယ်လုပ်လိုက်တာတတ္တိရှိရှိလုံရဲတာကိုပြက်ပြက်သားသားလုံရဲတာကိုဘုရားတပည့်တော်မောင်အယံချီးမွမ်းပါလေဗျာဘုရားတပည့်တော်မောင်ကလည်းတဲ့လာသတ်စားမဲ့ပုဂ္ဂိုလ်တွေကိုစိတ်နဲ့တောင်မပြတ်မှားတဲ့အပြင်သူတို့ကိုကျေးဇူးတော်တင်ပါသေးတယ်ဗျာတဲ့။ဘာဖြစ်လို့လဲဆိုတော့အရှင်ဘုရားတပ္ပိညုတဉာဏ်ရဖို့တတ္တဝါတွေကိုကယ်တင်နိုင်တဲ့ဆင်းဤကြီးရဖို့အတွက်သူတို့တွေလာအလှခံမှဒါနပါရမီဖြည့်ခွင့်ရမှာတဲ့။သူတို့ကဒါနပါရမီလာဖြည့်တဲ့သဘောပါဗျာတဲ့။ဒီလိုဒါနပါရမီကိုပြောင်ပြောင်မြောက်မြောက်တတ္တိရှိရှိဆုံးဆုံးစားစားလာအလူခံရဲတာကိုပဲဖရာတပည့်တော်တို့အတွက်အခွင့်အရေးပါပဲဗျာတဲ့ဖရာတပည့်တော်တို့ဒါနပါရမီမြောက်ဖို့အတွက်အကူအညီပေးလိုက်တဲ့အတွက်ကြောင့်သူတို့ဟာကျေးဇူးရှိနေဖြစ်ပါတယ်ကျေးဇူးတင်လိုက်ပါတယ်ဗျာတရားဓမ္မတွေဒုဒရွေနဲ့ကွာမနေဘူးလားစဉ်းစားတော့ဒီသာသနာတော်ကြီးအလကားဖြစ်လာတာမဟုတ်ဘူးတို့ရှိမှာတော့သာသနာတော်ကြီးကသူတို့ရင်းနာအစဉ်သင့်ဖြစ်နေပြီတို့ကခေါမောက်ထားပြီဘာသာဘာမှမသိဘုရားကျေးဇူးဘာမှမသိတရားကျေးဇူးဘာမှမသိသံဃာရဲ့ဂုဏ်တော်မကြီးသံဃာရဲ့ကျေးဇူးကိုမသိမိမိအနာဂတ်ရေးကိုလည်းမသိအဲ့ဒီလိုဖြစ်နေတယ်
တဏိစာတကြောစာတပိုက်စာတဘောစာဒါပဲကြည့်တဘောစာနေဖို့တဘောစာပြည်လဲဖို့မျက်စိတဆုံးမကြည့်ပဲနဲ့မျက်တောင်တစ်ခါမျက်တောင်မွေးတစ်ဖြားလောက်ပဲကြည့်ကြမျက်စွာဖျားလောင်းတဲ့ရတောရယာဘိက္ခုနီမှာတော့ဒို့နောင်ကြီးကဘာပေါင်းအသင်ချီ၄သင်ချီနဲ့တိုင်အောင်ကြည့်ပြီးတော့ဒို့တွေသနာဖို့သူတို့ကေတီပြီးတော့သူတို့မေတ္တာနဲ့ကြည့်သွားကြပြီပါရမီဖြည့်သွားကြပြီသူတို့ပါရမီဖြည့်တာကိုတို့ကကျေးဇူးတရားမသိပဲနဲ့နေနိုင်လားတင့်တော်ပါမလားစဉ်းစားတော့ကိုယ့်အကူပြန်ပြီးပါကိုယ့်အကူပြန်ပြီးပါအခုဒီထဲမှာတရားတော်တဲ့ပြည်သားကြီးကိုယ့်ဇနီးကိုကိုချစ်တယ်ငါအတွက်ကာမဂုဏ်ချမ်းသာပေးတယ်ကျေးဇူးရှိတယ်ဆိုပြီးဇနီးနေမကောင်းလို့ကိုယ့်ဇရာမရှိလို့လက်တချောင်းတသိန်းနဲ့ဖြတ်ပြီးရောင်းပြီးတော့ကိုယ့်မဲ့အမျိုးသားပါသလားပါလေလားတကယ်ပြီပါပြီတတ်တာပြောလို့ကြောက်ကမောက်ပုန်နေတာပါပါယူပါဟွန်းဇနီးတွေကလည်းအော်ငါယောက်ျားငါ့ကိုကျေးဇူးကြီးရဲ့ငါ့ကိုစိတ်ချမ်းသာပြုသူဆောက်ရှောက်တယ်လှုပ်ကြွေးတယ်ယောက်ျားနေမကောင်းလို့လက်တချောင်းတသိန်းနဲ့ရောင်းပြီးတော့ဖျက်ပြီးတော့ဈေးကူးမဲ့ပုံကိုပါလာမပါပါဖျားလားပါပါဖျားလည်းမသိပါဖျားမလို့မသိဟမ်တပြုံကြီးငြိမ်နေတယ်ဟုတ်ပြီနော်စဉ်းစားပေါ့အဲ့တော့မှငါတို့ရဲ့စိတ်နဲ့ဖယားလောင်းတို့ရဲ့စိတ်ဘယ်လိုပါရမီတို့အတွက်ဖြည့်သွားပြီးဘယ်လိုမေတ္တာဓာတ်တွေကြီးမားစွာနဲ့ကဘာအသင်ချေနန္ဒထို့အတွက်ရင်းခဲ့ပြီးဒီရင်းခဲ့တဲ့ဂျေဇူးဓာတ်လည်းငါတို့မသိဘူးဖယားအကြောင်းလည်းမသိဖယားအကြောင်းလည်းမသွားဟုတ်ပြီနော်ဘာသာရေးလည်းစိတ်မကူဘာသာတရားကိုလည်းလေ့လာမှုလည်းမရှိဘူးအခုဒီမှာတရားနာတဲ့ပိသကြီးတမက်တဖို့ရပြီလားသောတာပတိပဲဖို့ရပြီလားမရသေးဘူးဒုရတွေမက်တီဖို့တွေရဖို့တော့ဖះလောင်းတွေကယင်းမသွားယင်းမသွားဘူးလားသူတို့ကဒုမက်တရားဖို့တရားရဖို့ယင်းသွားပြီးပြီးဒုကမရသေးဘူးဓမ္မတဖို့တော့မရပါမကမရပါဘူးခင်ဗျာခလေးနှစ်ယောက်သုံးယောက်တာရအောင်ခလေးတာရတယ်မက်ဖို့မရကြဘူးအေးအဲ့ဒါဂရုတရားဓမ္မတွေစဉ်းစားရမယ်နော်အဲ့ဒါမှရသောရိယဘိက္ခုနီမကလောင်းလျာကနေပြီးတော့ဘုရားတိပြီးတော့มาသည်အရှင်ဘုရားကိုလည်းကျေးဇူးတင်တယ်ဝမ်းမြောက်တယ်အရှင်ဘုရားနဲ့ပေါင်းလာပေါင်းရတာအရှင်ဘုရားလို့ယောက်ျားကောင်းယောက်ျားမြတ်နဲ့ပေါင်းရတာဘုရားတိပြီးတော့ကျေနပ်ပါတယ်ဘုရားလာသတ်မဲ့ပုဂ္ဂိုလ်တွေကိုလည်းကျေးဇူးတင်ပါတယ်ဘုရားဘုရားတိပြီးတော့มาသည်အရှင်ဘုရားကို၃ချိန်ကြတော့ရအပြည့်ရှိကခွင့်လွှတ်ပါဦး၍တောင်းမှန်ပြီးလျင်အရှင်ဘုရားကိုလက်အုပ်ချီပြီးတော့နောက်ဆုံးနဲ့အရှင်ဘုရားမမြင်နိုင်တဲ့အထိရောက်အောင်ဘုရားတပည့်တော်ယူသည်ဥခိုက်ပြီးတော့လိုက်သွားပါတယ်ဘုရားမကြည်မပြူနဲ့မလိုက်သွားပါဘူးတဲ့တော်ကြဒါနပါရမီပြည့်လှူလိုက်တော့အရှင်ဘုရားစိတ်မချမ်းသာမှကြောက်လို့သူတို့ကိုလည်းရံမမှုအရှင်ဘုရားကိုလည်းယူသည်ဥတိုက်ပြီးတော့သတ္တဝါအနန္တာကေဖို့အတွက်ငါလည်းအခွင့်ရရပြီငါပါရမီဖြည့်တာအောင်မြင်ပြီပါရမီဖြည့်ခွင့်ရပြီဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့လက်ဟုတ်ကြည့်ပြီးနောက်ဆုတ်ပြီးတော့အရှင်ဘုရားမျက်စိကြွယ်တဲ့အရက်ကနေပြီးတော့တတ်မဲ့လက်ထက်ကိုဘုရားတပည့်တော်ကြည်ပြီးစွာလိုက်ခဲ့ပါတယ်ဘုရားအဲ့ဒီအချိန်မှာဘုရားတပည့်တော်မဟုတ်စင်ဤတုံစင်းလုံးပေါ်တင်းရေမိုးချိုးပြီးတော့တသန့်ရှိခြင်းလှုပ်ပြီးတော့ဓမ္မကြီးနဲ့အသာခုတ်တဲ့လူကခုတ်အကြောဖြတ်တဲ့လူကဖြတ်အကြောနှွင်တဲ့လူကနှွင်အယွတ်ဒီခုတ်တဲ့လူကခုတ်အစ်စ်ဒီဖြုတ်တဲ့လူကဖြုတ်အသားတွေလီးကျင်တဲ့နေရာလီးပြီးတော့တဒုံဒုံတိုင်းတိုင်းနဲ့ခုတ်ပိုင်းနေပါတယ်ဗျာ။သွေးတွေကပန်းထွက်ပြီးတော့ပြင်းထန်တဲ့နှိပ်စက်တဲ့ဒုက္ခဝေဒနာကဘုရားတပည့်တော်မရဲ့အသည်နှလုံးကဆတ်ဆတ်တုံခံစားရပါတယ်ဗျာ။အဲ့ဒီလိုခံစားနေရပြီမဲ့အဲ့ဒီလိုပြင်းထန်တဲ့ဒုက္ခဝေဒနာကိုတပည့်တော်နှလုံးမသွင်းဘဲနဲ့အရှင်ဘုရားရဲ့ကြီးမားလာတဲ့တတ္တဝအနန္တကေတိမှုကြီးမားလာတဲ့မေတ္တာစည်စနာကိုအောင်ပြုပြီးတော့အဲ့ဒီဂုံကျေးဇူးကိုအောင်ပြုပါတယ်အခုလိုအောင်အောင်မြင်မြင်နဲ့ပါရမီဖြည့်နိုင်တဲ့အတွက်ကြောင့်အရှင်ဘုရားသဗ္ဗညုတဉာဏ်ကြီးကိုသေးသေးချာချာရပြီတတ္တဝတွေဘုရားဖြစ်တဲ့အချိန်မှာတတ္တဝတွေကြုံတဲ့တတ္တဝတွေတော့ကယ်ခွင့်လွတ်ခွင့်ရပြီဆိုတဲ့တတ္တဝတွေပေါ်မှာဘုရားတပည့်တော်မေတ္တာထားတဲ့မေတ္တာစိတ်နဲ့ဖျားတဲ့ပြီးတော့သိခံပြီးတော့နေပါတယ်ဗျာတဲ့ငါအခုလိုသိခံခြင်းဖြင့်
看地巴的米屁滚压鼻是不是平常的都靠为了那地看金屁的比较困了比你把的比较啊先表演攻击之后的情况比较你把的那的话难道六坤压的中间的不够的那的话的六坤压到马背是比较完美的是呢平常的为了那地看比较表演比较啊在穿的地看比较你把的比较这个人嘛的都是的地路烟花比较阿里路大门的铁骨来比较多呀的不哇的超马嘎巴巴皮呀的不一大家的不哇的啦的超久的啦身上呢过家的钱该找不看来呢林明阳你吃的时候有他的奶奶的是高标马上的面朝你今天安静比较没内容啦我今天先要把高了你要把高了还把大高的标你的家啦请问跟你偷了家过年面前的嘛，过面大过票我们差难过。那新加坡，按照亚洲的这个苦路，但是了我是一周看嘛，六个月面说别人的话，一到了亚洲，把人民币比了，不然你把那比比多比，亚洲阿苦爸妈，拍下来没，地下来没，蛋糕来没，但是那手机内家有家拉扎来没，但是那嘛蛋糕的有家拉来没。咱们的药家你家来都话个有么在乎？哦，都咋子那么？咱们的没信，也还没信着，也还没信。咋子那贵比手比不如嘛？手眼睛东龙青那么幸福的，第六位你哪位？都棉麻路没有，都那个你内家你的是吧？阿拉谁他的内家你喽？内家的内家的嘛 ，Christian 的、Islam 的个。都把他的都准备着，多久涨价？阿贝门看都敢看，阿里路打的那街边哦，楼里的地把里呢，都在注意个。国内嘛，财务所比较你你家的，把人民皮肤不标榜呢，皮皮的把人民都来才要着着嘛。地产哦，都没楼价贵呢，那这交啥这不啥这看那啥，哪里去别人等你呢？那不会读的押金呢？开平家的不会读的押金呢？所以说，这个他妈的，他娃强大了，他不娃强大了，他不娃别在哪边脾气呢？你喏，好比喏，哥们嘛，培养老的，一到这家里个，都这个，李定今天个娃这等单昂，都这个他妈的对，他娃强大过人呢，都个阿里他娃强大过没下步。这看那强大国外记者，没等多巴拉路，哎路这干什么的？你比如巴达的亚伯嘛，阿里呢没查不呢，阿拉个搞呢铁查吧。阿古的叫嘛，咱国营里的八百系的，第一天嘛的，苗大的苗级呗，克里的大的米的苗级呗。哦，俺都六比嘛的，六的苗呢的，苗的嘛的，六的苗呢。江罗鸡嘛，咱们那里没许多吧？哪路这个他妈的身上没家业了？这里他妈喏，身上家吧？地带你的路线，地带的矿毛玩意，咱们的没信，也还没许多人，咱们那贵州没？现在的伢呢，没说别老路，李定钦那个娃儿的，把人民撇开了。阿里老，可把王定钦呢，将把人民撇嘛，赢了的，咱们那路都来他妈别比。都这个偏昂就啥嘞？这个偏你啥？我们听听。这个他妈的真着玩不啦？现在玩的，看伢都打的怎么的？这不娃子下着八匹马毛的嘞？该搞米，伢说不呀？不要皮的看家着，没家给没？拉着腰拉过，咱们的会不会来的？这个他妈的是咱们喏，打着雅虎啦，说啥不应匹配，应牺牲匹配，明的。那么东早呢，山上那呢，明的。单独给他的一个，喏，不做这个呀，有的那个路比我的明的。这单笔农业不应匹配，不过，大伟呢，没说别个。能按你白呢不应你批查我们家一铺，这个他妈的不应你批查我们家说不要家的啦，
မကြိုက်တော့သားလေးကိုနန်းတော်ကနေဆွဲထုတ်ပြီးတော့သာမဏေဝတ်ပေးလိုက်ပြီစဉ်းစားစမ်းတို့ကကြက်လူရက်စားရမှာစာရီသိင်းပြီးတော့ရတဲ့ပညာတွေနဲ့ကြုံယုံပြီးတော့လှုပ်ရှားရလိမ့်မယ်သူများထံဘဝကိုအနှံပြီးတော့တလဘလောက်ပေးပါဆိုပြီးတော့ခန္ဓာကိုအပေါင်ပေးပြီးတော့ဘဝရဲ့အချိန်နဲ့အဆုံးခံပြီးတော့တကြောစာတစ်ပိုက်စာတဘဝစာရှာမှာဟိုကရှာစရာမလိုဘူးအခွန်ဘာနာတွေနဲ့ယရနာတိုက်ကြီးပြည့်အောင်ဖြည့်ထားတဲ့ဖြည့်ပြီးတော့ပိုင်နေတဲ့ဘယင့်သားအဲ့ဒီလောက်ပိုင်တဲ့ယရနာတွေဟာတဲ့လောကတော့တန်ဖို့ရှိတယ်ဆိုပြီးနဲ့ပညာရှိသူတော်ကောင်းတွေရဲ့အမြင်နဲ့ကြည့်မယ်ဆိုရင်ဒါတွေဟာလောင်စာတွေတဲ့မိစာလောင်စာတွေတက္ကနမတွေစဉ်းစားကြည့်ပေါ့အကယ်၍ဒါအခုဒုသားလေးကိုအရာရှိကြီးဖြစ်ခြင်းနဲ့ကုံဒီပိုင်ရင်ကြီးဖြစ်ခြင်းနဲ့တထေးဆိုကတော့တထေးကြီးဖြစ်ခြင်းနဲ့ဝင်ကြီးတွေဝင်ကြီးချုပ်တွေသမရာကြီးတွေဖြစ်ခြင်းနဲ့ငါတို့သားလေးကိုစင်စီးပြီးတော့မြင်ရနာကြည့်ခြင်းနဲ့ဒီခြင်းတွေမှာကောင်းလားမကောင်းလားမြတ်စွာဘုရားအဲ့ဒီလိုတာဘုရားဆန္ဒရှိမယ်ဆိုရောက်လာသားလေးကိုသာသနာပေါ်သို့သွတ်သိမ်းပါမလားအဲ့တော့စင်စီးပြီးမြင်ရတာကောင်းလားမကောင်းဘူးလားဒကာဓမ္မတွေစင်စီးမြင်ရတဲ့ဘုရင်ကြီးဖြစ်တာကောင်းလားမကောင်းဘူးလားမကောင်းလို့မြတ်စွာဘုရားကဆွဲထုတ်မသွားဘူးလားစဉ်းစားနော်စဉ်းစားနော်မြတ်စွာဘုရားကဘယင်ဖြစ်မဲ့ပုဂ္ဂိုလ်ကိုဘယင်အဖြစ်မခံဘဲနဲ့သာသနာအမွေကြီးပေးလိုက်ပြီတဲ့သာသနာဘုံသို့သွတ်သွင်းလိုက်ပြီတန်ត្រာဝေဩကာမဆွဲထုတ်သွားပြီကာမဂုံဘွဲ့ထဲကဆွဲထုတ်သွားပြီဘယင်ကြီးအချမ်းရမ်းကြီးနဲ့နန်းတော်ကြီးနဲ့နေတာကအလွန်အန္တရာယ်ကြီးတဲ့နော်ကာမဂုံဘွဲ့ကြီးမိစာလောင်စာကြီးဘလောက်ပဲဘုရင်ကြီးပြောပြောမသေးခင်မဲ့သေတော့ဘာကောင်းမှမဟုတ်တော့ဘူး။အေးအဲ့တော့ဒကာဓမ္မတွေစဉ်းစားရမယ်။အကယ်၍တာတို့လောကီချမ်းသာကြီးကိုမမဲ့မောမောရှားဖွေးတာတကယ်တန်ဖိုးရှိမယ်ဆိုရင်မရှားဖွေးဘဲနဲ့တိုင်းပြည်ကြီးပိုင်နိုင်တဲ့ဘုရင်သားဟာနော်ရှားစရာမလိုဘဲနဲ့အလိုလိုပြည်သူရဲ့ဘာနာအခွန်စားနေတာအဲ့ဒီလောက်တန်ဖိုးကြီးတဲ့ဘုရင်ဘာနာတကြီးပိုင်တဲ့ပုဂ္ဂိုလ်တော်မှဒီဘာနာတကြီးစွန့်ပြီးတော့သာသနာပေါ်သို့တက်ပြီးတော့မဲ့တရားဖို့တရားနဲ့အလဲဖယ်လုပ်ပြီးတော့သွားပြီငါတို့တွေကကြက်လို့ရက်စားမဲ့ဟာနော်ဝန်တန်းနဲ့လကစားကြုံယုံနေမညမအားအပင်မခံပြီးလှုပ်ရှားမဲ့တကြောစာတပိုက်စာကိုဓာကြီးကိုရေးကြီးခွင့်ချက်လုပ်နေကြတယ်ဘယင်ကြီးဖြစ်မှအာနာရှင်ကြီးဖြစ်မှကုံဏီပိုင်ကြီးဖြစ်မှချမ်းပိုင်ရင်ကြီးဖြစ်မှအလုံယုံရွှေဆိုင်ကြီးကုံစုံဆိုင်ကြီးဖြစ်တာဒါကိုဝမ်းမြောက်နေကြတယ်ခရားအကျိုက်နဲ့လွဲမနေဘူးလားစင်သားနော်အာရဒိတာတန်ဖို့ရှိမယ်ဆိုမြတ်စွာဘုရားသာရောက်လာကိုသာသနာပေါ်သို့မခေါ်ဘူးတန်ဖို့မရှိလို့မိစာလောင်စာလို့အဲ့ဒီလိုမြင်လို့တန်ត្រာဘွဲ့ထဲဆွဲနေတဲ့ဘွဲ့နဲ့တူလို့ရောက်လာသားလေးကိုဆွဲထုတ်ပြီးတော့သာမဏေဝတ်ပေးလိုက်ပြီးပြီအဲ့တော့ဖျားအလုံးလုတ်တယ်ဆိုတာဖျားအကြိုက်ကြိုက်တယ်ဆိုတာကိုသားလေးကိုသာသနာပေါ်သို့သွတ်သွင်းမယ်ဆိုရင်တော့အဲ့ဒါဖျားအကြိုက်လုတ်တာပဲအဲ့လိုမှမဟုတ်ဘဲနဲ့အများကြိုက်ကာမဂုဏ်အကြိုက်လိုက်မယ်ဆိုရင်တော့အဖေအမေလဲဘွက်ထဲနေတန္တရာဝေယောဂတဲ့နေသားသမီးလဲနေအဖေမေလဲမသိခင်ဒုက္ခပါပဲဒုက္ခပါပဲသားတွေသမီးတွေလဲဒုက္ခပါပဲဒုက္ခပါပဲနဲ့တော့မိအေးမဝပဲနဲ့ထားရအမောင်ကြီးလဲသွားရနေပူမိုးရမရှောင်သွားရပူမန်းအေးမန်းလေးမန်းဝေးမန်းမသိသွားရလာရအဲ့ဒီဒုက္ခကြီးခံပြီးတော့ဘဝကိုအဆုံးရှုံးခံနေတန်ត្រာမှာအခုရာဟုလာမတိနောက်တော့ဥနာတိဒုက္ခရှိသေးလားမရှိတော့ဘူးစဉ်းစားမယ်နောက်တစ်ပွဲညီတော်အနန္တသရိုသားနဲ့ညီမတော်ဗတ္တကလျာဏီမင်္ဂလာဆောင်ပြီတဲ့အဲ့ဒီအချိန်မှာအဲ့ဒီနိုင်ငံမှာအကြီးမြတ်ဆုံးမင်္ဂလာပွဲပဲတဲ့အိမ်ရှိဆံဗိတ်သိက်ပွဲအဲ့ဒီဘွယ်ဆင်းရင်ကျင်းပါလို့အရှင်ရလို့လက်ထခံဒီမှာမြတ်စွာဘုရားဆုံးခံကြွသွားပြီညာတော်ကြီးလည်းရောက်တော့မြတ်စွာဘုရားကြွလာပြီဆိုတော့အဖေတွေအမေတွေပညာရှိအမတ်တွေမူကြီးမတ်ကြီးတွေခုနတုန်းကနန္ဒသရိုသားနဲ့ယူပနန္ဒီဘဒ္ဒကလျာဏီသရိုသမီးတို့လည်း
မြတ်စွာဘုရားကိုလာဦးတိုက်ပြီးတော့ညီသက်စွာနေနေကြတယ်မြတ်စွာဘုရားတခွန်းမှမပြောမြတ်စွာဘုရားတခွန်းမှမပြောတော့တပိတ်လာတယ်ဆိုတော့ပါလာတယ်ဆိုတော့အဲငယ်ကျွန်တယောက်ကိုစွန့်စွန့်နေထည့်ပြီးတော့တပိတ်ယူခိုင်းလိုက်တယ်မြတ်စွာဘုရားကြံနေပြီးတော့ဘာမှမပြောစိတ်စိတ်နေတယ်နောက်တော့တပိတ်ထဲစွန့်ဟင်းနေစွန့်နေထည့်ပြီးတော့မြတ်စွာဘုရားကိုလာကတ်အဲ့လိုလာကတ်တဲ့အခါမှာမြတ်စွာဘုရားကအကမခံဘူးညီတော်ကိုလက်ညှိုးထိုးပြတရားဓမ္မတွေစဉ်းစားနော်ညီတော်မင်္ဂလာဆောင်ငန်းဤသရိုးသားကိုလက်ညှိုးထိုးပြတယ်အဲ့တော့ငယ်ကျွန်လေးကမြတ်စွာဘုရားကိုယုံကြည်ရတော့ညီတော်ကိုသွားပြီးတော့ဘုရားညွှန်ကြားတဲ့အတိုင်းသပိတ်သွားအပ်တယ်တရားဓမ္မတွေမြတ်စွာဘုရားဗဇတ်နဲ့ပြောလာလက်ညှိုးလေးထိုးပြတယ်လက်ညှိုးထိုးပြတော့ညီတော်နန္ဒသရိုးသားဟာငါမင်္ဂလာဆောင်ကန်ဤစေစကြီးမြတ်စွာဘုရားတပိတ်လာပေးနေပြီတပိတ်ပေးတယ်ဆိုတာဘာခိုင်းတာလဲမင်္ဂလာဆောင်ကန်ဤသရိုးသားကိုမင်္ဂလာဘွဲဖြက်ပြီးတော့ကြောင်းတော်ကိုလိုက်ပုတ်ခိုင်းတာမဟုတ်ဘူးလားစဉ်းစားတော့တို့တရားဓမ္မတွေစဉ်းစားပါအခက်ခတ်ပါသုံးသပ်ပါဘယင်ဖြစ်တော်မဲ့အိမ်ရှိဆံလုပ်နေတဲ့ဘွဲကြီးကိုဖြက်ပြီးအဲ့ဒီအချိန်မှာမေတော်ကလည်းမတားဘူးဗျမှန်လားပါနောင်တော်ဘုရားမြတ်စွာဘုရားညီတော်အဖြစ်မင်္ဂလာဆောင်မင်းလက်ထခဏီဆဲဆဲကြီးဖြစ်တို့ညီတော်သပိတ်ဖို့မသိတော်ပါဘူးဖျားလို့မတားဘူးဗျစဉ်းစားတော့စဉ်းစားကြပါမတားဘူးတဲ့မြတ်စွာဘုရားကသင့်တော်လို့ခိုင်းတဲ့အလုပ်ပဲလို့ပညာရှိများဒီလိုပဲတွေးကြပါလေသူတော်ကောင်းများဒီလိုပဲဆင်ញင်ကြပါတယ်အခုကတော့ကက်ကက်ကိုလမ်းနေတာပဲမင်္ဂလာဆောင်တဲ့အချိန်မှာဘုန်းကြီးနေဆွမ်းစားကြမင်္ဂလာဆွမ်းပဲလဲပြင့်ပြီးတော့ဟဲ့သရိုးသားတပိတ်ယူခဲ့ဆိုဘယ်နဲ့လဲဒီဘုန်းကြီးအရေးမခံပဲပြန်ကံကောင်းမယ်တလောက်တော့ဘုန်းကြီးတုံးလာလေလားတလောက်မင်္ဂလာဆောင်ကန်ဒီဘာလာဖွဲ့ဟာပြောလိမ့်မှာပေါ့လေကျုပ်လည်းစိတ်ကူးတာဟုတ်ပြီနော်အခုဖခမီးတော်သုတ္တရဒနာမင်းကြီးကလည်းမတားဘူးမှန်လားပါမြတ်စွာဘုရားညီတော်မင်္ဂလာလက်ထခဏီအချိန်ကောင်းကြီးဖြစ်နေပါတယ်မသိတော့ပါဘူးဖေရငယ်ဂျုံနေပုတ်ခိုင်းလိုက်ပါမယ်ဖေရလို့လုံးဝမတားပါဘူးပညာရှိသူတော်ကောင်းကြီးကညံနဲ့ပဲသွားကြတယ်လှုပ်သင့်မလှုပ်သင့်သင့်တော်ဤမသင့်တော်ဤပြောသင့်မပြောသင့်ဆင်ញင်မှုတွေရှိကြတယ်အခုကတော့ဆင်ញင်မှုမရှိဘူးပြောခြင်းဟာပြောကြတာပဲအော်ခြင်းဟာအော်တော့တာပဲကိုမကောင်းကြီးချင်းမကောင်းတဲ့ဘက်ကပြောတော့တာပဲအကြောင်းအကျိုးအကောင်းဆုံးကိုပညာရှိဆန်းဆန်းမဆင်ញင်ကြဘူးအဲ့ဒီမှာအမကြီးတွေပညာရှိကြီးတွေကလည်းမေတော်နဲ့ခမီးတော်ကမတားတော့ကြံတဲ့အမကြီးတွေကလည်းမတားရဲဘူးတခွန်းမှမပြောအဲ့ဒီမှာမြတ်စွာဘုရားကထကြွတယ်ကြွတော့နန္ဒသရူသာနောက်ကတပိလေးကြိုက်ပြီးလိုက်လာတပိလေးထမ်းနန္ဒောလည်းစင်ကောမြတ်စွာဘုရားကဖဏမစည်းဘူးလေအဲ့တော့နန္ဒသရိုးသားကလည်းဘယ်ဖဏစည်းရဲ့စဉ်းစားပါမင်းသားဖဲမို့ရရွှေကော်စောပေါ်မှာနုနုရွရွလေးနဲ့စံမြန်းနေတဲ့အသာနုနုထုထုမင်းသားကဖဏမပါပဲလိုက်သွားရပြီနောက်ကထီးတော်မိုးလည်းမပါဘူးဗျာမြတ်စွာဘုရားကမှထီးမဆောင်ပဲနောက်ကမင်းသားဘယ်ဆောင်ရဲ့မလဲခမရတို့နေဘူးကြီးတဲ့မှာဖဏမပါဒီမှာမနဲ့သွားနိုင်ပါမလားဟင်ဖဏတောင်မှာအကောင်စားဖဏချင်းတောင်ပြိုင်နေငါဘယ်နိုင်ငံလာတဲ့နောက်ဆုံးပေါ်ပါဖဏနော်ဖဏပေါင်းကတိမ်ပေါင်းဘလောက်ကြံနေဘယ်နှတောင်းတန်းနေဒါပြိုင်နေကြတယ်အဲ့တော့မှမြတ်စွာဘုရားကရှိကနေပြီးတော့ကြွားသွားတော့နန်းညီတော်ကနောက်ကနေသပိတ်ထမ်းလိုက်တယ်အဲ့ဒီချိန်မှာနန်းဘွားကနေပြီးတော့ဗဒ္ဒကလျာဏီကမောင်းတော်သပိတ်ပို့ပြီးမြန်မြန်လာခဲ့ပါညမတော်လေးစောင့်နေမယ်အာပိဒာအာပိဒာဆွဲချတာလားနှိမ့်တယ်လားဆွဲတင်တာလားကာမဂုဏ်နဲ့ဆွဲမနှိမ့်ဘူးလားအဲနှိမ့်တဲ့ပုဂ္ဂိုလ်ချင်းကတော့ဟာသနာပါတယ်ပြောမှာပေါ့အဲ့ဒီလိုနဲ့ဤဘူးတဲ့ခြိဘွားကလည်းဘူးကြောက်ခဲတွေဂဲလုံးတွေနင်းလို့နာတာတစ်မျိုးတပိတ်ကပူတာကတစ်မျိုးဤဘူးတာကတစ်မျိုးအဲ့ဒီပူပူလောင်လောင်နာနာကြီးကြီးကြီးနဲ့မြတ်စွာဘုရားကြောင်းတော်ရောက်အောင်သတို့သားလိုက်သွားရပြီ။ဟာကိုကြီးဟာကျွန်တော်ဗျာဒီမှာမင်္ဂလာဆောင်ကန်ဤဗျာဘယ်ဖြစ်မလဲဗျာလို့ညည်းညည်းသလား။က
ခမရုနော်စဉ်းစားပါမြတ်စွာဘုရားရှင်ကညီတော်ဘွတ်နှစ်တော်မယ်တဲ့တန္တရာဝေယောကတဲ့နှစ်တော်မယ်ကာမဂုဏ်ဘွတ်ထဲနှစ်တော်မယ်အနစ်မခံဘူးမြတ်စွာဘုရားမရှိလို့ရှင်နန္ဒသရိုသာဘုရင်ဖြစ်မှာနန္ဒသရိုသာမရှိရင်ရာဟုလဘုရင်ဖြစ်မှာအာရမမရှိရင်ဘာမှမရှိတော့ဘုရင်မျိုးပြုတ်ကောအဲ့ဒီချိန်မှာကြောင်းတော်လိုက်တော့ခြွေတွေထွဲအသားတွေရလဲကြောက်ခဲတွေနင်းလို့ပေါက်သွေးတွေထွဲခြွေလဲထွက်သွေးလဲထွဲပြီးတော့မြတ်စွာဘုရားသပိတ်ထားပြီးတော့မြတ်စွာဘုရားကိုဥတိုင်းပြီးတော့ရှ िख ုံးပြီးတော့ငုတ်တော်လေးထားရင်ထမပြန်ရင်ပညာရှိများသူတော်ကောင်းများဆက်ဆံပုံလေးမြတ်စွာဘုရားကညီတော်ပြန်တော့လို့မပြောမချင်းသူမထားရင်တိတယ်လေမင်္ဂလာဆောင်ကန်ဤသက်သက်သရိုသားဆိုတာသိရတာနဲ့ပြန်လွတ်မှာပေါ့ဒါပေမဲ့မြတ်စွာဘုရားပြန်တော့လို့တခွန်းမပြောရင်သူမပြောရင်မထားရင်ပညာရှိတွေဆက်ဆံတာအမတန်မင်္ဂလာရှိတာပဲပါဇက်နဲ့တခွန်းမှမပြောဘဲနဲ့အလုပ်လုပ်နေရတယ်နောက်တော့မြတ်စွာဘုရားညီတော်တဲ့ယဟန်မိုးဝေချင်မူလားစဉ်းစားသံမင်္ဂလာဆောင်မဲ့သရိုသားဘုရင်ဖြစ်မဲ့အိမ်ရှိမင်းသားကိုယဟန်မိုးဝေချင်မူလားတဲ့မိပြီအဲ့တော့အနန္တသရုသကလည်းစဉ်းစားတယ်။နောင်တော်ကတော့ငါ့ကိုယဟန်ဝစ်စီခြင်းမနေပါလား။မဝစ်ချင်ဘူးလားဆိုတော့ဝစ်စီခြင်းနဲ့ဆန္ဒမဟုတ်ဘူးလား။ခမရတို့ကကြုတ်ကကဲတကားကြီးတွေယဟန်မဝစ်ချင်ဘူးလားဆိုဘယ်နဲ့နေ။အရှင်ပြအိမ်မှာလှုပ်တရားမအားဘူးဖြာ။မပြောဘူးလား။ခလေးတရားတပုံကြီးဘယ်တော့လာလှုပ်ကြွေးမှလဲမရလဲစိတ်မချဘူးလွတ်မှာမဟုတ်ဘူး။အရှင်ပြတာကြွပါဗျာတပြီတော့အိမ်ပြန်တော့ပဲဗျာ။အဲ့လိုပြောမှာပဲကြောင်းလာပြီဆိုပြန်တော့မယ်ဗျာဟဲ့တကာနေပေါင်းမအားဘူးဗျာပြန်လာပဲဗျာမရစကားနဲ့ဘုံဘုံကြီးစကားဘယ်စကားကိုပို့နားထောင်လဲမရစကားနားထောင်နေတော်တယ်ခမရတို့လူတော်လို့ပေါ့ကျုပ်တို့ကတော့မတော်တော့ညံ့တော့ဂဒုံကြီးနဲ့ငဒုံကြီးဖြစ်ဟွန်းခမရတို့ကမရတရဏံကိစ္ဆာမိမရကြောက်ပါဟွန်းအဲ့တော့မြတ်အနန္တသရုသကဩနောင်တော်ကငါ့ကိုယဟန်ဝစ်စီခြင်းလို့သာကြီးစကားပြောပါလားလို့သိတော့နောင်တော်အကြိုက်လိုက်ပြီးတော့ဘုရားတပည့်တော်ယံဝစ်ချင်ပါလေဘုရားဘလောက်ကတကကြီးတွေညင်းသလားလိုက်ရောသလားသူတော်ကောင်းတွေအလုပ်ပဲမဟုတ်ဘူးလားအဲ့တော့ဆင်တို့ဘလောက်ကတကတွေရောအလိုက်သီးသီးနဲ့မေးရင်ဖြေရပါမလားဖြေရပါအောင်ဟုတ်ပြီနော်ဒီစင်သာပေါ့မြတ်စွာဘုရားဘယင်ဖြစ်မဲ့ပုဂ္ဂိုလ်နန်းတော်ကြီးတဲကဆွဲထုတ်နေပြီငါတို့တွေတော့ရက်ထဲရွာတဲ့ဂျိုးဂျိုးကြားကြားတဲ့မှာဖုံတလူလူသဲတရရက်ထဲမှာအတင်းတိုးပြီးတော့မစင်ဘုံလောက်တိုးသလိုနေနေတယ်စင်သာပါခင်ဗျားတို့နော်အဲ့ဒီချိန်မှာရှင်သာရိပုတ္တရာတို့ခေါ်ပြီးတော့ရှင်သာရိပုတ္တရာအဲ့ဒီညီတော်ကိုသင်္ကန်းဝတ်ပေးလိုက်ပါတဲ့ကလန်ကလန်နဲ့ပါသွားတာအောင်းအောင်းအောင်းနဲ့ပေါ့ဟိုလည်းကြကရုံးတုံးကရုံးတုံးပြီးသင်္ကန်းဝတ်သိမ့်တဲ့သိမ့်တဲ့ပြီးတော့မြတ်စွာဘုရားရှိလာပြီးငုတ်ထိုင်ညီတော်တဲ့တရားအထုတ်ဆိုပြီးတော့ကမ္မထံပြီးပြီးတဲ့အချိန်ဘုရားအထုတ်ဘယ်ရမလဲတရားမတွေ့ဘဲနဲ့မရားစိတ်ဖြစ်ပွားတော့ပွားတယ်ပွားတယ်စိတ်ကပွားပဲမကြံသေးဘူးစိတ်ကလာခဏီးမှမောင်းတော့မျောနေမင်းတော့သပိတ်ထားပြီးအမြန်ပြန်လက်ကမှလာခဲ့ပါနမလေးမျောနေမဲဆိုတဲ့အတန်ကအသေးသေးကိုမြားဝင်သလိုစူးနေတာအဲ့ဒီဟာပဲမြေလုံးထဲမှာမြည်အောင်နေတယ်အဲ့ဒီတန်နေပဲကြားရောက်နေတယ်အဲ့လိုနေနေနဲ့တလှကြတဲ့အခါကျတော့လေတရားမလို့တရားဓမ္မတွေအောက်ကဘုရင်နေမိဘုရားတွေတိုက်သူပြည်သားတွေသရိုးသားကိုနန္ဒသရိုးသားကိုလာပြီးတော့နန်းတော်ကြီးကဆွဲထုတ်သလားလာခေါ်သလားဆန္ဒပြသလားတိုင်းသူပြည်သားတွေအာမြတ်စွာဘုရားကိုအခုခေတ်ဆိုဆန္ဒပြမှာပေါ့အရှင်ဘုရားကတောထွက်ပြီးဘုန်းကြီးဖျားဖြစ်နေဒီမှာတိုင်းပြည်အောင်ချုံမယ်လို့မရှိတော့ဘူးနန္ဒသရုသာထားလို့မရဘူးပြန်ပေးပါပြန်ပေးပါနဲ့အခုနေတခါတည်းဆန္ဒပြကြမှာအခုခေတ်ဆိုရင်တော့အခုတော့ဘုရင်ကြီးလည်းမသွားဘုရင်မီဘုရားလည်းမသွားမေတော်ခမီးတော်လည်းမသွားပြညာရှိအမကြီးလည်းတယောက်မှမသွားနမတော်ဘာဒကလျာဏီတဲ့ចောင်းတော်ကြီးကိုမသွားဘူးဘုရားမကြိုက်တဲ့အလုပ်ကိုမလုပ်ဘူးတနေ့ကျတော့မြတ်စွာဘုရားကဏီတော်တဲ့လာငါးနောက်ကလိုက်ခဲ့ငါးသင်္ကန်းကိုဆွဲ
所以说，面上边啊，本金的多一点，面目张扬啊比，面目张扬来讲，我阿里嘛多米老米啦，哎，多米老米嘞，家里嘛苗乌麻鸡啊，米格的别的，比如说得送家的，得瓜家的嘛，我都去采呢，对了，你说的哎，苗麻鸡鸡蛋呢？阿里苗麻鸡呢？没有那么着，不咋个了呀，你呢？不要拉来瓜说，哎，来别个，阿那个啥啥东南呗。弄着表演里间，这老旁边里的苗乌麻一点，那咱们里面喇叭的，俺也是你老那面，那也里间不？还有来表演，面上边的招人到家做，面上边来家了，在家面啊，本来妈妈三面是比着，男的在都一行个傲慢里的，阿里起码在家面呢，那咱们里要拉哟，要来要拉个。南大的路上那么美的几笔的也有多少笔票把这个来啊你没多少笔那么美的几笔的这个什么的那么美的一片多少笔你说不要谁不要往上呢谁不要往楼里的不理解呢把这个来啊你给我说你的谁给我弄笔的那么美说的谁给我标明笔哎呦你说不要在家面的这样和你的亲妈南大的路上不要这样和他们这边的那么美的几笔的山塞那边山塞比较苏塞比较阿里亲妈别说别的你说的没把你身上你的这一块完了吧别那么美的啊用拉拉别别阿达里的把人家给了口头里了也比较阿们能超把开里了农业对母阿罗马拉巴阿用你托比着阿罗马七十个我的皮没也把这个来啊你呢那咱们呢把这个拉来皮啊那咱们也拉着不皮啊那咱们呢把这个来啊你呢心里在干嘛把这个来啊你呢蓝马对着苗马老贵瞧把着的皮啊这个他妈的这哪是标准道路了这个一定是没钱的这个妈的过得高是没钱的地这面瞧着那点对话也能把你别打开吗嗯按照面说别个你多的没那么美丽的路径了路径嘛的不要的给不老干的干一点那么美丽的就不用给我们路径不了你看那那个没嘛把他不要的没必要的那谁敢路径的时候那个挂手下来那也爱着给爱到你的人们那么一路进行的没地震的没有的没嘎嚓咕就啊没的阿里嘎嚓有路嘎嚓昂多路线没那么一路的压力的满了吧阿里嘎嚓比吧阿里什么描述吧一马的名嘎一给他罗马那嘎嚓那的走这是比斯嘎一看那估计的三名母亲阿达阿娇阿优素的阿里阿白白你呢陪住他的是的阿里能被这个 baby也说别累多了呢把他妈的把这个来你们说的是那把这个来你们说的是给我弄比那么一说的是那么一说的是给我弄比了干嘛唱我表来比哎干嘛唱我表呢那么一路进呢干嘛唱我速速塞塞修大波修来修过三米的大的叫的莫名的阿里亚的米拉米拉的乌里亚在的缺的在的那的比的缺的在的不的老的一的有的秘密阿里什么面说别个讲的话你比着你这个地下好比你的把这个来亚你是把西的啦缺的在的西的啦神经了吧乌里亚在的缺的啦拉的啦当有人对的西的啦有的不会不会机啊同会机交开机阿拉个七下啦把这个来啊你来要加了没嘛了那都没了那一边的有的没的没的还有屋里在的那楼里交给的呀敲打戏的拉打戏的切下戏的对着干下戏的啦那都没的几里来屋里在的交的一的月的缺的二的外面的哎路面的这个人嘛的路径对了对劲对了干不够这批对了该挨着都是干什么的？三百亩地，阿达交易我这啥的，夸比着票比着，哎妈，收益没搞懵了，对吧？那道路三百亩地，阿达交易的路，哎路面段路线，瞧着哪里路线的了？这嘎嘎来这干嘛？我切欧么了？
တကမကလည်းတကားကိုချေဖို့မလားအဲ့ဒါဆိုရင်တော့အရိကာတာတာခမရတို့ပွားရင်တော့လင်ခွဲမြေခွဲတွေဖြစ်ကုန်ဟွန်းဘယ်နဲ့လဲဒီကာတာမကြိုက်ဘူးလားကဲခမရတို့ဗဇတ်မပါရင်လားမသိတကာဓမ္မတွေအရိကာတာရွတ်တာမကောင်းဘူးလားကောင်းရင်အိမ်မှာပွားမလားဘာပဲပြောပြောဖုန်းကြီးတို့ပွားမယ်ပြောပေါ့အိမ်ကျတော့မပွားနဲ့ပေါ့ဗျာဟောပြီးတော့ပွားမှလည်းဟုတ်ပါဘူးအေးအဲ့ဒါတော့တရားဓမ္မတွေစဉ်းစားပါဒုကမပြောပါတော့တဲ့ကြက်လို့ရက်ရှာစားမှာနော်ဘဝတစ်ခုဟာကြက်လို့ရက်ရှာစားပြီးတော့ဘာမှလည်းမဟုတ်ဘူးတထေးကြီးလည်းတကြောပဲတပိုက်ပဲစားတယ်မဟုတ်လားဆင်းရဲသားလည်းတပိုက်ပဲစားတယ်တထေးကြီးလည်းပစိုးဆယ်တယ်ဝတ်သလားဆင်းရဲသားရောဘယ်နဲ့ထဲဝတ်လဲတထဲဝဲနည်းနည်းနှူတာနဲ့ကျန်းတာကွာမယ်ပေါ့ဟောပြီနော်တထေးကြီးစားတာအရသာကောင်းပြီးတော့သေးသားစားတာအရသာသိမကောင်းတာသို့တော်လဲဗိုက်ပြီးတော့ဂျင်းတ်တိုင်ရောမတူဘူးလားကဲဒကာဓမ္မတွေလမ်းသွားတော့သတိရလဲတဖွာပဲနေနေစင်းသားလဲတဖွာပဲနေနေအိတ်တော်လဲတကြောပဲအိတ်တယ်စင်းသားနဲ့ဘာထူးသေးလဲနော်ကောင်းကောင်းလေးစားတာနဲ့နည်းနည်းမကောင်းတာစားတာနဲ့ကြမ်းကြမ်းလေးဝတ်တာနဲ့နုနုလေးဝတ်တာနဲ့ဟောပြီလားအိတ်တော်ဆိုဖာတွေမို့ရာတွေကောင်းကောင်းလေးအိတ်တာနဲ့ဒကာဓမ္မတွေကောက်ရုပ်ပုံတုံးပြီးအိတ်တော်လဲအိတ်ပြော်တော့အေးဝါတော့အေးဝါတော့မချမ်းသာဘူးလားနော်နောက်ဆုံးမို့ရတဲ့ဆောင်ချရနဲ့အိတ်တော်လဲအေးရဝါတော့အေးဝါတော့မချမ်းသာဘူးလားအိတ်ပြော့တဲ့အချိန်ကျတော့သူ့ရဲ့ချမ်းသာမှုကြီးသူသိသေးလားစင်းရဲတဲ့ပုဂ္ဂိုလ်လဲငါတော့စင်းရဲအေးရတယ်ပဲဆိုပြီးတော့စင်းရဲတဲ့အခါမှာငါကောက်ရုပ်ပုံတွန်းရတယ်ဆိုပြီးတော့စင်းရဲတဲ့စိတ်ရှိသလားကောက်ရုပ်ပုံလဲမသိတော့ဘူးသထေးလဲမို့ဖွဲမို့ရလဲမသိတော့ဘူးအိတ်ပြော့တော့ဘာမှမသိတော့နော်အဲ့တော့အေးဝါတာချင်းအတူတူပါပဲသမင်းဝါရာချင်းအတူတူပါပဲဟောပြီနော်စီဝန်းနေယူဝါရာချင်းအတူတူပါပဲတထေးကြီးလည်းဗဇက်ကတော့အောက်ကပေါက်အထက်ကစားအောက်ကယူစင်းရဲသားလည်းအထက်ကတော့အောက်ကပေါက်အထက်ကစားအောက်ကယူဘာထူးသေးလဲထူးသလားငကမွေးရတော့ဘာဖြစ်လဲဘာမှဖြစ်ဘူးနားပေါက်တယ်ဟောပြီနော်ငကမွေးရလို့လည်းတနေ့လူအသက်ရှင်ရပြီဘောဟာငကမပါလို့အသက်သေးသွားတယ်အသက်တိုသွားတယ်ဆိုတာရှိလားငကမရှိတော့ဘာဖြစ်လဲဘာမှဖြစ်ဘူးတက်ကြီးနဲ့မနေရတော့ဘာဖြစ်လဲဘာမှဖြစ်ဘူးဟောပြီနော်ကျမ်းမာကြီးကောင်းပြီးတော့တဏိတာတကြောစာတပိုက်စာတဘွားစာတဏိတာနေနိုင်ဖို့လူချင်းအတူတူပဲတဲ့မသေးသေးလို့နေရတဲ့အချိန်မှာတဏိတာနေရမဲ့လူချင်းအတူတူပဲကြွက်လဲတဝင်းဒင်ကြီးလဲတဝင်းပြိုင်လဲတဝင်းဆင်လဲတဝင်းပဲပြိုင်ကအကောင်သေးသေးစားတယ်ဒင်ကြီးကအကောင်ကြီးကြီးငါးစားငါအကောင်ကြီးစားတယ်ဆိုလဲသူကတဝင်းဘတ်ဘိုက်ပြီးဘောပဲကြွက်ကအကောင်သေးတယ်ဆိုပြီးရေတောက်တော့လဲတဝင်းပြီးဦးမယ်ဆင်ကအကောင်ကြီးပြီးတော့ဝင်းများများပြီးအောင်ရေများများတောက်တော့လဲတပိုက်ပြီးဦးမှာပဲတနေ့တာနေဦးမှာပဲတဘွားမသေးခင်နေရဦးမှာပဲထူတာရှိသေးလားမရှိပါဘူးတရားဓမ္မတွေစဉ်းစားပါဤအဲ့ဒီတော့ညဇွာဘုရားကညီတော်ကိုဆွဲထုတ်သွားပြီအဲ့လိုဆွဲထုတ်ပြီးသားတော်ရာဟုလောက်ဆွဲထုတ်သွားပြီအဲ့ဒီအချိန်မှာယူပနန္ဒီကနန်းတော်ကြီးမှာနေရတာမပျော်တော့ဘူးတဲ့ကြောင်တောင်တောင်ဖြစ်လာပြီနော်အကိုဒီနော်နမတော်ဒီမောင်တော်ဒီမရှိတော့ဘူးသူမလည်းသူလည်းမရှိတော့ဘူးဆိုတော့ပြင်းချောင်းပြီးတော့မနေခြင်းတော့ဘိက္ခုနီမအကြောင်းလာနေဘိက္ခုနီမအကြောင်းလာနေရင်းနဲ့မြတ်စွာဘုရားတရားဟောတဲ့အချိန်မှာဘိက္ခုနီမတွေတရားသွားတော်ရမယ်ဆိုတော့ယူပနန္ဒီကလည်းလိုက်ပါသွားတယ်ဒါမင်းရဲ့ဖျားမြင်မှာကြောက်လို့နောက်ကနေပုံရှုပုံရှုလိုက်သွားတယ်ဘဒ္ဒကလျာဏီမူရင်းနာမယ်ဒါမင်းရဲ့သူ့ရုပ်ကချောတော့သူ့ရုပ်ပဲသူအခုခေတ်မော်တော်ခဲလေပေါ့သူ့အလှပဲသူပြင်းနေတော့တာကိုယ့်ရုပ်ကိုပြန်ပြီးတော့နှစ်သက်ကန့်ညိတဲ့ကြောက်အဲ့ဒါယူပနန္ဒီနန္ဒီဆိုတာနှစ်သက်တာယူပဆိုတာယုတ်ယုတ်ကိုနှစ်သက်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်သူကအလှပတားကြိုက်တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကတရားဟောတယ်တရားဟောတဲ့အချိန်မှာအဘိညာဉ်နဲ့နတ်သမီးတစ်မြလှပတဲ့အမျိုးသမီးတစ်ယောက်ဖန်ဆင်းပြီးတော့မြတ်စွာဘုရားကိုရက်တောင်ခါခိုင်းနေတယ်အဲ့ဒီအချိန်မှာယုတ်ကိုယူပယုံကိုနှစ်သက်တတ်တဲ့ဗဒ္ဒကလျာဏီကမြတ်စွာဘုရားဘိနာမှာနတ်သမီးတည်းများလှပတဲ့မင်းသမီးတွေကိုကြည်ပြီးငေးပြီးတော့ကြည်နေတယ်အဲ့ဒီချိန်မှာမြတ်စွာဘုရားက
သူ့ရဲ့ညမတော်သူ့ရဲ့အာယုံသည်ဒီဖန်ဆင်းထားတဲ့အဘိညာဉ်နဲ့ဖန်ဆင်းထားတဲ့ဒီသရိုသမီးလှလာလေးကိုစိတ်ကတီးတာငြိမ်ပြီလားလို့ကြည့်တယ်။အဲ့မှာစိတ်ကတီးပြီးငြိမ်ပြီလဲဆိုတော့အဲ့ဒီမြတ်စွာဘုရားကအဘိညာဉ်နဲ့ဖန်ဆင်းထားတဲ့အဲ့ဒီကုဏချောချောလေးကနည်းနည်းလေးအရွယ်ရင့်နဲ့ပုံပြောင်းသွားပြီ။အဲ့လိုပြောင်းသွားပြီးကြည့်တော့နောက်တကအရွယ်ပို့ပြီးရင့်နဲ့ပုံပြောင်းသွားပြီ။အဲ့လိုပြောင်းသွားပြီးတော့အိုတဲ့ပုံပြောင်းသွားပြီးအိုတဲ့ပုံပြောင်းတော့နာတဲ့ပုံပြောင်းသွားပြီးအဲ့ဒီကနေသေတဲ့ပုံပြောင်းသွားပြီးနောက်ပုတ်တဲ့ပွားတဲ့ပုံပြောင်းသွားတော့အဲ့ဒီမှာယူပနန္ဒီကဩရုပ်စရာမမြဲပါလားမခိုင်မပါလားအနစ်မရှိပါလားငါဒီငါရုပ်ကငါယူရနေပြီနဲ့ငါရဲ့အလှသည်လည်းတခဏပါလားတော့ကြမကြခင်အိုသွားမယ်နာသွားမယ်သေသွားမယ်ပုတ်သွားမယ်ပုတ်သွားမယ်ခန္ဓာကြီးပါလားဆိုအဲ့ဒီလိုညံလဲဝင်ဝင်မြတ်စွာဘုရားကယူပံအနိစ္စဒုက္ခအနတ္တယုတ်ဒီအနိစ္စမမြဲဘူးဒုက္ခယုတ်ရတာဆင်းရဲခြင်းဒီအနတ္တကိုယ်လိုမကြိုက်ကိုယ်လိုမလိုက်ကိုယ်ကြိုက်မှာပါအနစ်မရှိမခိုင်မြဲဘူးဆိုပြီးတော့ကာယ ानु ပါဒနာတတိပဏ္ဏဘောကနေတရားလဲဟောဖို့သောတာပတ္တိဖို၌တည်သွားပြီအဲ့ဒီချိန်မှာမြတ်စွာဘုရားထာမဘိက္ခုနီဘုဖို့တောင်းပြီဘိက္ခုနီဘုဖို့ခွင့်ပန်နေခွင့်ပန်လဲပြီးတော့မြတ်စွာဘုရားခွင့်ပြုပြီးတော့ဘိက္ခုနီမှာယဟန္တာအာယဟမ္မဖြစ်သွားပြီးတော့အဲ့မှာမီးထွန်းတဲ့အခါမှာမီးပန်းလေးတွေရဲ့တဖွာဖွာပြိုပြက်နေတာကိုအဲ့ဒါကိုကြည့်ပြီးတော့ရသော်ဘုရားအကြောင်းတော်အနေမှာသင်္ခါရရဲ့အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးပေါ်အောင်လဲဟောအရဟတပတ်သောတာပတ္တိမဲ့သရဂါမိမဲ့အနာဂါမိမဲ့လေးမဲ့လေးဖို့ကူသွားပြီးယဟန္တာမကြီးဖြစ်သွားပြီသူဘလောက်ကဒကမကြီးဘာမကြီးဖြစ်သွားပြီလဲဒုက္ခသည်မကြီးဖြစ်နေပြီဒုက္ခပါပဲသာဒုက္ခသမိဒုက္ခသွားဒုက္ခလာတဲ့ဒုက္ခရှားဖွေရတဲ့ဒုက္ခဒုက္ခဒုက္ခတွေမှကြီးတွေဖြစ်မနေဘူးလားအဲဒကာတွေကလည်းဒုက္ခတွေတွေဖြစ်မနေဘူးလားအဲဒုက္ခကြီးနဲ့နေရတာကောင်းလားဆိုးလားအဲလိုဆိုဒုဒကာတွေမှတွေဒုဖယားကနန်းတဲကဘယင်ဖြစ်မဲ့ပုံကိုယ်တွေဘယင်မိဖယားဖြစ်မဲ့ပုံကိုယ်တွေအိရှိဆံဖြစ်မဲ့ပုံကိုယ်တွေကိုနန်းတော်ကြီးကဆွဲထုတ်သွားပြီငါတို့တွေငါတို့လည်းဘောထဲနေနေပြီငါတို့သားသမီးလေးကိုတန်ត្រာဘွဲမှာဆွဲထုတ်မယ်။သာသနာပေါ်သွတ်သွင်းမယ်ဆိုတဲ့စိတ်ကောရှိကြရဲ့လား။စဉ်းစားတော့သာမဏေဒီပြတ်နေပြီ။အခုလို၄သိန်းချီတဲ့ကဘာသိန်းပါရမီဖြည့်လို့လေမြတ်စွာဘုရားပြည့်ပြီးလို့ဘုရားဖြည့်လို့ပြိဋိနိဗ္ဗာန်ပြုတ်ပြီးပြီ။မြတ်စွာဘုရားတာဝန်ကြည်သွားပြီ။တို့အတွက်ပိဋကသုံးပုံထားခဲ့ပြီးပြီ။ဒါပေမဲ့ဒုရဓမ္မကြီးဂယုမဆိုင်ဘူး။ပိဋကသုံးပုံက၃ပုံသူ့ဘာသူဘယ်နှပုံပုံပုံဂယုမဆိုင်ဘူးကျောင်းမှာဆရာတော်တွေတန်ဃာတော်တွေတို့အတွက်ဟောပေါင်းစုဟောဖို့သီလပေးပေါင်းလို့တောင်းရင်ပေးဖို့ပေးရုပ်ပေးပါလို့ခိုင်းရင်လုပ်ဖို့တရားပြပေးပါလို့ခိုင်းရင်ပြပေးဖို့အဲ့လိုခိုင်းတိုင်းလုပ်နေရတာခင်ဗျားတို့ခိုင်းကောင်းတိုင်းခိုင်းနေကြတာနောင်ဒီတန်ဃာတော်တွေမရှိရင်ဓမ္မစုပြမဲ့ပုဂ္ဂိုလ်ရဟန်းတော်ရှိသေးလားဘာကသိမဲ့ရဟန်းမမရှိဓမ္မစုကဘာကောအကုန်ပြုတ်တော့မှာအဲ့တော့ဒကာဓမ္မတွေမြတ်စွာဘုရားတော်မှာဒီလိုရင်းသွားပြီးငါတို့သားလေးသာသနာပေါင်းသူတင်မဲသာသနာအမွေယူမဲလို့အဲ့ဒီလိုစိတ်မွေးကြပါအဲ့ဒီတော့တို့သာသနာရဲ့နောင်ရေးကိုကြည့်မဲဆိုရင်ဒီတိုင်းနေလို့ရပါမလားသားကိုရှင်းသာသနာပေါင်းသူတို့အသွင်းမှာရတော့မယ်မဟုတ်ဘူးလားအဲ့တော့သာသနာရည်ချိုးမြည်ချိုးပြတ်လို့ဖြစ်ပါမလားစဉ်းစားပါဟုတ်ပြီနော်အဲ့ဒီလိုနဲ့သာသနာတည်လာပြီးတော့အခါကျတော့မြတ်စွာဘုရားပြိဋိဘံပြုပြီးနောက်ဆုံးအိန္ဒိယနိုင်ငံမှာသာသနာကွယ်မလူနီးပါးဖြစ်သွားပြီတဲ့အခုလိုပြက်မဲ့အချိန်ရောက်ယဟန်နေမရှိတော့ဘူးတဲ့နေပြီးတော်တော်နေကုန်ပြီတဲ့အဲ့ဒီအချိန်မှာနိဂျောရသာမဏေလေးတပါးဆုံးခံကြရတယ်မြတ်စွာဘုရားပြိဋိဘံပြုပြီးနှစ်ပေါင်း100ကျော်မှာသီရိဓမ္မသောကမင်းကြီးကဇဗုဒိတ်မှာဧကရိဘယင်ကြီးဖြစ်နေတဲ့အချိန်နန်းတော်ရှိကနေပြီးတော့နိဂျောရခုနှစ်နှစ်သားသာမဏေလေးကဆုံးခံကြွားသွားတယ်။အဲ့ဒီအချိန်မှာဘယင်ကြီးကလေသာကိုရင်းကနေလမ်းကြည့်တော့ကိုယ်လေးလဲမြင်တော့သူ့နှလုံးအိမ်ကိုဆွဲခါတယ်လို့တုံ့လှုပ်သွားတယ်။ဒီကိုယ်လေးကိုကြည့်ပြီးတော့မေတ္တာဓာတ်ကလည်းကိန်းပြီးတော့မေတ္တာတရားရဲ့နှိုးဆော်မှုကြောင့်တုံ့လှုပ်သွားတယ်။အော်ငါရဲ့နှလုံးသားတုံ့လှုပ်သွားတယ်။အကြောင်းတူတော့ရှိလိမ့်မယ်။ကဲအမကြီးတွေအဲ့ဒီကိုယ်လေးကိုသွားပင့်။ကိုယ်လေးသွားပင့်ပြီးတော့နန်းတော်လဲရောက်တော့ကိုရင်လေးဖျားသင့်တော်တဲ့နေရာသတင်းသုံးပါဖျားအဲ့တော့ကိုရင်လေးကဘေးပညာလိုက်ကြည့်တယ်သူ့တဲ့ကြီးတဲ့မထင်များရှိသလားလို့ကြည့်တယ်မရှိတော့ပလင်မော်တက်
အဲ့မှာဒိဋ္ဌိတွေကျိုးဒိဋ္ဌိတွေလွန်မုန်းနေပြီနော်မင်းဆိုမင်းညစ်တရတိုက်ခိုက်သတ်ဖြတ်မှုကြောင့်သံဃာတော်တွေတောကျတုံးကြတောင်းကြရောက်လို့ကုန်ပြီအဲ့အဲ့ဒီချိန်မှာရှာချပါပါအဲ့သာမဏေတစ်ပါးလေးပေါ်လာပလင်ပေါ်လဲရောက်တော့ဆွန်းလောင်းတယ်ဆွန်းလောင်းတယ်ဤဆွန်းလောင်းတာသည်ဘယ်မထီအတွက်ပါဗျာအဲ့တော့နောက်တစ်ခါလောင်းအဲ့ဒီလိုနဲ့လောင်းသမျှဆွန်းနေကိုသူ့ဆရာတော်အတွက်သူ့မထေရီအတွက်နဲ့ပေးလိုက်တာနောက်ဆုံးတော့ဆွန်းစားလို့ပြီးသွားပြီဆိုတော့ဆွန်းခါနေဆွန်းလဲစားပြီးရောအရှင်ဘုရားတရားသိချင်းမြင့်ပါဘုရားအဲ့တော့မှသာမဏေလေးကအပမာဒဒကာဓမ္မတွေအပမာဒဆိုတာသိလားမသိဘူးမသိတော့ဘူးเนาะဘာမှမသိတော့ပမာဒဆိုတာမေ့လျော့တာအပမာဒဆိုတာမမေ့မလျော့တာမမေ့မလျော့တဲ့တရားသတိပ္ပံတရား၄ပါးကိုဟောကြားသည်အဲ့ဒီတရားလဲဟောပြီးရောဘုရင်ကြီးလဲဒိဋ္ဌိတွေကိုးကွယ်ရာကနေပြီးတော့စွန့်ပြီးတော့အရှင်ဘုရားဖရာတပြီးတော့ကိုပစ္စည်း၄ပါးတကားအဖြစ်ခံယူပါတယ်ဘုရားသာသနာတကားအဖြစ်ခံယူပါတယ်ဘုရားဆိုပြီးတော့လျှောက်တယ်အဲ့ဒီချိန်ကစပြီးတော့သတိတ္တမသောကမင်းကြီးကဒိဋ္ဌိတွေကိုချော့စေသားတွေလောက်ခိုင်းမလောက်တဲ့ပုဂ္ဂိုလ်သအဲ့လိုရှင်းထုတ်ပြတာရှင်းထုတ်ပြီးတော့ညီကျော်ရသာမဏေလေးကိုအကြောင်းပြုပြီးတော့အခုလို့တို့သာသနာတော်ကြီးပြန်ဖြစ်လာတယ်သာမဏေတပါးတော့မရှိခဲ့သာသနာအကျော်ပြမသွားဘူးလားအေးအခုတော့ညီကျော်ရသာမဏေလေးအကြောင်းတိတိမာတော်ကမင်းကြီးသာသနာဒါယကာဖြစ်ပြီးတော့ရည်ရင်းရေခံဆရာတစ်ဆောင်ကူကြောင်းဖရာအဲ့လိုတိဆောက်သံဃာတော်တွေကိုပြန်ပေးသံဃာတော်တွေကိုအာသောကောင်ကြောင်းကြီးတွေဆောက်အဲ့တော့မှသံဃာတွေတသိမ့်ချီပြီးတော့သံဃာတွေဝေဝေဆိုင်ဆိုင်မြိုင်မြိုင်ဆိုင်ဆိုင်ကြီးပြန်ပြီးတော့မြို့ပေါ်မှာပြန်ပေါ်လာပြီတဲ့သာသနာတော်ကြီးပြန်ထွန်းလာခဲ့တောင်းကားလာခဲ့တာယနေ့ချိန်ရောက်လာပြီယနေ့ချိန်ရောက်လာတော့သာသနာတက်နေတာမဟုတ်တော့ပါဘူးကျသွားပြီသာသနာတော်ကြီးတို့လက်ထက်မှာကျဆင်းမသွားဘူးလားအဲ့တော့တိတိမသောကမင်းကြီးတုန်းကသူ့လက်ထက်တုန်းကကြဆင်းတဲ့သာသနာသူပြန်ပြီးတော့တည်တယ်အခုသာမဏေလေးတပါးကြောင့်တို့နိုင်ငံဗုဒ္ဓဘာသာနိုင်ငံတွေမှာဇီဒီဒီပထိုးတွေကြောင်းနေတစောင်းနေပေါ်မလာဘူးလားဘယ်အစွမ်းကြောင့်ပေါ်တာလဲသာမဏေလေးကြောင့်အခုအိန္ဒိယနိုင်ငံမှာကဘာကလာပြီးတော့ကြည်ရတဲ့ဗုဒ္ဓဂါယာဆိုတော့တိတိမသောကမင်းကြီးမြတ်စွာဘုရားပို့တဲ့နေရာတွေကိုပြန်ဖို့ထုတ်တာအခုဆိုရင်ကဗ္ဗသာသနာကဗ္ဗအမှုနှစ်ကြီးဖြစ်သွားပြီကဗ္ဗမှာဗုဒ္ဓဘာသာဆိုတာထင်းထင်းရှားရှားကြီးပေါ်တည်နေပေါ်တည်ကြီးဖြစ်ခဲ့တယ်အဲ့ဒါကဘယ်ပုဂ္ဂိုလ်ရဲ့အစွမ်းလဲနိဂျောဓာသာမဏေလေးတပါးရဲ့အစွမ်းဂုံကျေးဇူးပါတဲ့အဲ့တော့ဒုဒကာဓမ္မတွေထန်ခေါနှပြန်လောက်ရှိတဲ့ဇီရီကြီးအစူတရားတဲမဲ့ဆိုပါတော့ရွှေအချလိုက်အချလိုက်စိန်နီပရမများတွေစီချဲမဲ့ဆိုပါတော့ဒကာဒကမတွေကဦးစင်းကိုရှောင်းအရှင်ဖျားထန်ခေါနှပြန်လောက်မြင့်တဲ့ဇီရီကြီးရွှေအချလိုက်နဲ့စိန်နီပရမများတွေစီချဲတဲ့ဇီရီကြီးအစူတရားတဲတာနဲ့သာမဏေတပါးသာလိတယောက်ကိုသာသနာပေါင်းသို့သာမဏေတပါးအဖြစ်သွတ်သွင်းတာနဲ့ဘယ်ကမြတ်ပါတယ်လေဖျားလို့မင်းရင်သားလေးတယောက်ကပုံမြတ်ပါတယ်ထန်းခွန်းပြန်လောက်ရှိတဲ့ဇီရီကြီးရွှေတွေနဲ့စိန်နီပရမများတွေနဲ့စီချေထားတဲ့ဇီရီကြီးကခမည်းတော်ကိုတရဏဂုံနဲ့၅ပါးသီလပေးလာပေးရုပ်ပေးသလားဖျားနေကစားတင်ပေးသလားသားလေးကိုရှင်ပြုပေးနိုင်လားတရားပြနိုင်လားမပြနိုင်ဘူးအခုသာမဏေလေးတပါးကြောင့်နိုင်ငံအသီးသီးဗုဒ္ဓဘာသာနိုင်ငံအသီးသီးမှာတန်ဖိုးကြီးလာစွာတော့ဇီဒီတွေပစိုးတွေတစောင်းတွေကြောင်းတွေသာသနိကအစောက်ဦးတွေအရာကသာမဏေလေးတပါးအစွမ်းကြောင့်ဖြစ်လာတာသာမဏေရှိမှယဟန်ရှိမှယဟန်ရှိမှတို့ဘိုးဘွားတွေရှိတုန်းကအကုန်ကြခါအပင်မန်းကဆောက်ရှောက်ကြတဲ့သာသနိကအစောက်ဦးတွေပြန်ပြီးတော့ဆောက်ရှောက်နိုင်တာယဟန်မရှိဆောက်ရှောက်လို့ရပါမလားအဲ့တော့ဆောက်ရှောက်နိုင်တဲ့ယဟန်ရှိဖို့ဘာရှိဖို့လို့လဲသာမဏေရှိဖို့မလိုဘူးလားအေးအဲ့ဒါကြောင့်မလို့
ပါမဏိလေးတပါးရဲ့အစွမ်းတတ္တိဂုံကြီးစုမနေ့ကလည်းပြောပြီးပြီဒီဓမ္မတော်ကမင်းကြီးသာသနာအမွေရဖို့ဟာရည်ရင်းရည်ကံဆရာတော်ကူကြောင်းဖရာလူတာမရဘူးသားလေးကိုသမီးလေးကိုသာသနာပုံတုတ်သွင်းမှသာသနာအမွေရတယ်သာသနာမွေရတယ်ဆိုတာပြည်သားကြီးဘာရတာလဲနိဗ္ဗာန်ဘာလဲနိဗ္ဗာန်မလိုချင်ဘူးလားလူချင်းရင်သားနဲ့သမီးကိုသာသနာပုံသို့တုတ်သွင်းလိုက်အဲ့ဒါရပြီငါနိဗ္ဗာန်မျက်မှောက်ပြုရတော့မယ်လို့တွက်လိုက်ဟုတ်ပြီနော်နိဗ္ဗာန်နဲ့သားတယောက်နဲ့မလဲနိုင်ဘူးလားမလဲနိုင်လေဒီသားကအိမ်အောင်ကြဖေမေလည်းဒုက္ခသားသမီးလည်းဒုက္ခဖာယာဖာယာနဲ့ဒုက္ခတွေပဲလဲဝေးတာပဲရှိအဖေမေလည်းဒုက္ခရောက်ပြီးသည်သားသမီးတွေလည်းဒုက္ခရောက်ပြီးသည်စင်းရဲပြီးတော့ဒီဩနာပြီးဒီဟုတ်ပြီလားဒါပဲအဖတ်တင်ပါသည်မိမိလည်းဘဝရတာဆုံးရှုံးနေသာသနာမွေလည်းမရဘူးမိမိရဲ့သာသမီလည်းကာမဂုဏ်ဘောထဲနေမိမိလည်းကာမဂုဏ်ဘောထဲမနေဩနာသည်ဘောထဲနေပြီးတော့လည်းဒုက္ခပါပဲနဲ့သေသွားရင်သေတော့ဒုက္ခဆိုတဲ့ဒုက္ခတိဘုံရောက်တယ်သေတော့လည်းစင်းရဲတယ်မသေခင်ကလည်းစင်းရဲတယ်သေပြီးတော့လည်းစင်းရဲတဲ့ဘဝရောက်တယ်အဲ့တော့တရားဓမ္မတွေမသေးခင်လည်းမြသားလေးတယောက်သာသနာဘုံရောက်ပြီဆိုတော့သားလေးအတွက်ရတဲ့မအေးရဘူးလားမိဘကသားလေးကိုသာသနာဘုံရောက်တော့ကြည်ညိုတဲ့စိတ်ကတဖိတ်ဖိတ်ယိုစီးမနေဘူးလားအဲ့ဒါမဟာကုသိုလ်ပဲသားလေးတယောက်သာသနာဘုံမှာငါသားလေးယဟန်ငါသားယဟန်ငါသားယဟန်နဲ့နေတဲ့စိတ်ကလေးကကုသိုလ်စိတ်လားအကုသိုလ်စိတ်လားကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်ကမိမိကိုအမြဲတမ်းကုသိုလ်ပေးမနေဘူးလားအေးအဲ့ဒါသာသနာဘုံသို့သူသွင်းနေမြတ်စွာဘုရားဇေတဝန်ကျောင်းတော်ကနေပြီးတော့တောဝိတိပြည်ဇေတဝန်ကျောင်းတော်ကနေပြီးတော့တန်ခါအပါ900ကျွတ်ရာဇကျူပြည်ကိုကျွတ်ရာဇကျူပြည်ကျွတ်တဲ့အခါမှာနောက်ဆုံးဝစ်လာတဲ့အဇာတတရဲ့သားအဇိတမထေရန်ဝတ်နဲ့လိုက်လာအငယ်ဆုံးရဟန်းပေါ့ကိုလည်းကြပါမိတိတော်ဂေါရမီယရွှေသင်္ကန်းနှစ်စုံရက်ပြီးတော့လှူတယ်တပုံးဇစုံကိုဖျားလှူတယ်ဇစုံကိုနှစ်စုံလုံးလှူတာမြတ်စွာဘုရားကဇစုံမဲ့လှူခံပြီးတော့ဇစုံကိုတန်ခါကိုလှူဆိုပြီးပြီးအဲ့မှာရှင်သာရိပုတ္တရာကိုလှူတယ်ရှင်သာရိပုတ္တရာကလက်မခံဘူးအမျက်ဆုံးဖြစ်တဲ့ရှင်သာရိပုတ္တရာလက်မခံတော့ဒုတိယအမျက်ဆုံးဖြစ်တဲ့ရှင်မောကလန်ကလည်းလက်မခံဘူးအက္ခသာဝကနှစ်ပါးကအလုံးမခံတော့မဟာသာဝကကြီးခေါင်းဆောင်ဖြစ်တဲ့ရှင်မာကသပ္ပကြီးကလည်းအလုံးမခံဘူးအဲ့လိုနဲ့တောက်လျှောက်သွားလိုက်တာဘယ်ဟန်မှအလိုမခံနိုင်ဘူး။နောက်ဆုံးမှဝက်လာတဲ့ဝါငယ်ဆုံးတိတ်ခငယ်ဆုံးဖြစ်တဲ့အဇိတမထေရတော့အလုခံတယ်။အဲ့ဒီအချိန်မှာကျန်တဲ့ပုရုဇေသံဃာတွေကဟာအဇိတမထေတော်တော်အလုခံရဲတယ်တော်တော်လောဘကြီးတယ်။အက္ခသောကမဟာသောကအလုမခံရဲတဲ့ဒီရှုသင်္ကန်းကိုသူတော်တော်လိုချင်နေပေါ့။အဲ့လိုပြောကြဆိုကြတော့မြတ်စွာဘုရားကြွလာပြီးတော့ခြေသားတော့ငါမရောက်ခင်မှာမင်းဘာ ड़ी ပြောနေလဲ။သံဃာကြီးစုပေါင်းပြီးပြောနေတာမနပါဗျာအဇိတမထေရအက္ခသောကမဟာသောကအလူခံရဲတဲ့ဒီသင်္ကန်းကိုအလူခံရဲတဲ့ဘုရားလို့ပြောတော့ခြေသားတို့တဲ့အဇိတမထေရအညတရယံမဟုတ်ဘူးတဲ့ဒီဘဒ္ဒကမ္မမှာနောက်ဆုံးပွင့်မဲ့ဘုရားလောင်အဲ့တော့မှဒီဘုရားလောင်ကြောင်းကိုလျှောက်လျှောက်တော့မြတ်စွာဘုရားဒီဘဒ္ဒကမ္မနောက်ဆုံးပွင့်မဲ့အရိမိတ္တရာဘုရားဖြစ်မဲ့တော်ထွက်တဲ့အခါမှာပြတ်သက်ပြန်ကြီးနဲ့လိုက်လို့တဲ့လူတွေအကုန်လိုက်နိုင်တယ်။အဲလိုပြတ်သက်ပြန်ကြီးနဲ့မိဂရဝံတော်ကိုဒုက္ခရစရိယ6ရက်ကျင့်ကျင့်ပြီးတော့ဓမ္မတပ္ပိညုတဉာဏ်ရအဲ့ဒီအချိန်မှာဓမ္မစကြဒေသနာတရားကိုဟောမယ်။အဲလိုဟောတဲ့အခါမှာလူကဂရီတသိန်းနတ်ကဂရီတသိန်းကြွတောင်းဝင်မယ်။အဲလိုဟောတော့ရှင်သာရိပုတ္တရာကထားလျှောက်တယ်။မန္တဘာဘုရားတဲ့ဘယ်လိုပုဂ္ဂိုလ်မျိုးတွေပါဝင်မှာလဲဘုရားတဲ့။ပြတ်သက်ပြန်ကြီးနဲ့ပါလာမဲ့ပုံကိုယ်လေးဓမ္မစကြာဒေသနာတရားဟောတဲ့အခါမှာမဲ့ဖို့အသီးသီးဆိုင်မဲ့ကျွတ်တန်းဝင်မဲ့ပုံကိုယ်တွေကဘယ်လိုပုံကိုယ်မျိုးတွေလဲဖျားချစ်သားတဲ့ငါဤသာသနာဆိုအခုသာသနာမှာမိမိယင်၌ဖြစ်တော်သားကို၎င်းအခြားသူတစ်ပါးဤသားကိုဆို၎င်းသာသနာပေါင်းသို့တုတ်သွင်းမဲ့ပုံကိုယ်ဇေယတစောင်းကူချောင်းအဟောင်းပြင်းတဲ့ပုံကိုယ်အသက်တည်ဆောက်တဲ့ပုံကိုယ်သွန်လောင်းတဲ့ပုဂ္ဂိုလ်ဥပုသ္တင်းဆောင်တဲ့ပုဂ္ဂိုလ်အခုလိုတရားထုတ်တဲ့ပုဂ္ဂိုလ်တရားနာတဲ့ပုဂ္ဂိုလ်သင်္ကန်းကျောင်းသင်္ကန်းဆွမ်းစီလှူတဲ့ပုဂ္ဂိုလ်လမ်းဖောက်တဲ့ပုဂ္ဂိုလ်ကံတူးတဲ့ပုဂ္ဂိုလ်ညောင်ထောက်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေပါမယ်တဲ့
အဲ့တော့ကိုသားလေးကိုသာသနာပေါ်သို့သွတ်သွင်းလိုက်လို့ပုဂ္ဂိုလ်သည်ဒီသာသနာမှာသွတ်သွင်းတဲ့ပုဂ္ဂိုလ်သည်ဒီဘာဒကဘာနောက်ဆုံးပွင့်တော့ရဟန္တာပုဂ္ဂိုလ်ထဲမှာပါမသွားဘူးလားတရားဓမ္မတွေအနာကအရေးကိုမိမိရဲ့သားလေးတယောက်ကိုအမြတ်ထုတ်ပြီးတော့ဇေဒီပေါင်းမြောက်များစွာတည်တာတဲ့ပို့ပြီးတော့အကျိုးရှိတဲ့သားလေးတယောက်ကိုသာသနာပေါ်သို့သွတ်သွင်းမယ်ဆိုရင်သေချာပေါ့နိဗ္ဗာန်မရောက်ဘူးလားအဲ့ဒါသာသနာအမှုလို့ခေါ်တာပေါ့ဟုတ်ပြီလားအဲ့ဒါဒကာဓမ္မတွေရဲ့နောင်ရည်မိမိတို့တန်ត្រာပြီးနောင်ရည်ကိုလည်းကြည်ကြပါထို့သာသနာတော်ကြီးရဲ့နောင်ရည်ကိုလည်းကြည်ကြပါထို့ပလောင်နယ်မှာသာသနာညှိုးနွမ်းနေသာမဏေတွေယဟန်နေမရှိဘူးဆိုသာသနာညှိုးနွမ်းမသွားဘူးလားနော်သွန်ခံတဲ့ကိုရင်လေးတွေရှိတော့သွန်လောင်းတော့ကုသိုလ်မရဘူးလားနော်အခုတော့ကိုရင်လေးတွေမရှိတော့ခင်ဗျားတို့ဆုံးလောင်းရသေးလားဒါနမွေးမသွားဘူးလားအာနံပါတ်1ဆုံးဆုံးတာပဲခင်ဗျားတို့အဲ့ဒါလည်းမမှတ်ဘူးဩငါတို့ပိန်တစ်ပတ်ဒူရင်ဆုံးကန်နဲ့ဆိုတာဆွမ်းမှာပိန်ကြောင်းမှာသိင်သင်္ကန်းမှာကထိန်ဟောပြီနော်အဲ့ဒီလိုပြောတဲ့တည်းမှာဆုံးခံကြွားတဲ့ကိုတော်ရဲ့ပေါ်မှာဆုံးတစ်စုံတစ်စုံတစ်ယောက်မှဟင်းတစ်တုံးလောင်းလူလိုက်တာသည်အမြတ်ဆုံးပဲအဲ့ဒါနေတိုင်းနေတိုင်းတစုံတယောက်မှလူတော့နေတိုင်းနေတိုင်းကုသိုလ်မရနိုင်ဘူးလားအခုခမရတို့ကုသိုလ်ရသေးလားမရဘူးအကုသိုလ်တွေပဲတက်တယ်ဩငါတို့တွေဒါနပါရမီဆုံးရှုံးသွားပြီငါတို့နောင်ရေးခမရတို့ငွေးမဲ့နောင်တီတို့ကြွတရားသာသနာကွယ်သွားရင်မဂ္ဂင်၈ပါးအကျင့်တရားကျင့်လို့ရပါတော့မလားဒါနစိုက်ပြုလို့ရတော့ရပါတော့မလားအဲ့လိုဆိုရင်အဲ့ပုဂ္ဂိုလ်တွေသာသနာကွယ်ဝိုင်းဒိဋ္ဌိတွေဖြစ်မသွားဘူးလားဒိဋ္ဌိပြတော့ပဲရောက်ပဲလေးပါးကြတော့မှာပဲအဲ့တော့ငါတို့ဒီလက်ရှိကြာဆင်းနေတဲ့သာသနာကိုပြန်ပြီးတော့ထူထောင်အောင်ပြန်ပြီးတော့မလုပ်ဘူးဆိုရင်ငါတို့နောင်မွေးမဲ့သာသမီတွေခွေးလုံးလုံးဖြစ်တော့မယ်အပယ်လေးပါးကြတော့မယ်လို့အဲ့ဒီလိုနောင်ရည်လဲကြည့်ပြီးတော့ရှေ့ငါတို့နောင်ရည်အတွက်ဘာလုပ်ရမယ်ဆိုတာစဉ်းစားကြပါသဘောပေါက်ပြီလားအဲ့ဒါကတော့ဒီဘက်ကသာသနာအရေးပဲအဲ့တော့ဦးဇင်းကသာသနာပြုရင်ဆိုပြီးတော့ထူထောင်ပြီသာသနာပြုရင်ဆိုပြီးတော့အခုနေ့မိဘတွေကိုဟဲ့မင်းသားလေးလာပြီးတော့သာသနာပေါ်ဆိုသုတ်သွင်းပါဆိုရင်တော့ပြောတာပြောတယ်မသုတ်သွင်းကြပါဘူးမိဘကလည်းသာသမီကိုမတိုက်တွန်းချင်ဘူးသာသမီကလည်းတိုက်တွန်းနိုင်တဲ့လက်မခံတော့ဘာသာနဲ့တော်တော်ဝေးသွားဦးဇင်းတို့ငငယ်တုန်းကအချိန်တန်တာနဲ့အရွယ်ရောက်တာနဲ့ကြောင်းသွားပို့ရတရာတရားရှိပြီသားဘာမှပြောစရာမလိုအခုကဘုံကြီးကြောင့်မပို့ပဲနဲ့စာနေကြောင့်ပို့တဲ့ခေဖြစ်သွားပြီမူလာတန်းအလဲတန်းအထက်တန်းနဲ့တက်ကစုတက်သွားတာဘုံကြီးကြောင့်တစ်ခေါက်မှမရောက်တော့ဘာသာရေးဘာမှမသိတော့အဲ့လိုမသိတဲ့ပုံကိုယ်တရားမွေးလေကြားလေရိုင်းနေဘာသာရေးကွယ်လေပဲသူတို့ကခေပညာတတ်တော့ခေပညာပဲသိခေပညာပဲသိတော့ကိုတို့ရဲ့ဗုဒ္ဓဘာသာကြီးစာပေသင်ကြားတာကြီးကကွယ်ပြောက်သွားပြီးတော့ဒါနမွေးသီလမွေးနော်ကုသိုလ်ကောင်းမှုတွေမွဲတဲ့ဘဝရောက်သွားပြီအကုသိုလ်တွေများသွားပြီနော်အဲ့ဒါကြောင့်မလို့တို့နောင်ရည်အတွက်ဦးစင်းကကြံပြီးငါဘလို့ဝင်ကောင်းမလဲဆင်းရဲတဲ့ပုံကိုယ်တွေတောကျူတောင်ကြားမှာရှိပါတယ်သူတို့သားလေးကိုရသလောက်နဲ့ခိုင်းစားပြီးတော့ဘဝပြဿနာဖြေရှင်းနေရတယ်3000ရရ4000ရရ5000ရဖို့တော့မလွယ်ပါဘူးအလုတ်ကမှန်မှန်ရချင်မှရမှာပဲနော်လမ်းမှာပြတော်စိတ်ကောင်းယူရေးချောင်းချောင်းဟိုဂိတ်ဆောင်ခိုင်းလက်ဖေးစပွဲထိုးခိုင်းဟိုနေရာအဆောင်ခိုင်းဒီလိုခိုင်းပြီးတော့ရသမျှဘဝပြဿနာဖြေရှင်းနေရတယ်အဲ့ဒီခလေးတွေကိုသွားပြီးတော့ကဲခမရသားလေးကျုပ်တို့ကိုသာသနာပေါင်းသူပေးခမရတစ်လ5000ယူဆိုရင်အဲ့ဒါဆိုရင်တော့သာသနာပေါင်းမှာတာမဏိလေးတွေရလာမယ်ဒီလိုသရခိမဟုတ်တော့အတပြာခိဖြစ်သွားပြီဆိုတဲ့အတွက်ကြောင့်အတပြာနဲ့ပဲလဲယူမှရတော့မယ်အဲ့ဒီလိုမလဲခြင်းတော့ဟာဒီကျောင်းတော်ကြီးမှခင်ဗျားတို့သားလေးတွေသာသနာပေါ်သူပို့ကြတော့ပို့ကြပါမလားကဲဒီမှာတာမဏိတစ်ပါးပဲရှိတယ်ဒီမျိုးနဲ့အတိုင်းတာနဲ့ကြည့်မယ်ဆိုတာမဏိအပါ30တော့ရှိတယ်အခုတော့ကျောင်းမှနေတဲ့တန်ကစာသင်သားမရှိတော့ပြင်းတာပေါ့ပြင်းတော့ဘာလုပ်မလဲအခုဓမ္မစကူဖွင့်ရဓမ္မစကူဆိုတာကတော့လူပညာတွေသင်နေရဘာသာရေးလေးအဲ့လူပညာသင်ရင်းနဲ့ဘာသာရေးလေးကိုရိုက်သွင်းနေရတယ်ဒါပေမဲ့သူတို့တွေက
လူတော်ကတွေပဲကြည်လဲမှာဘာကဖွင့်တယ်လူပညာခိပညာတွေပဲသင်ရတယ်သာသနာပေါ်မှာအဖမတည်ဘူးအဲ့တော့ယဟန်နေရာဘာလုပ်နေရလဲဆိုစာသင်သားကိုရင်မရှိတော့ဘာကဖွင့်မူကျော်ပါလေဓမ္မစကုဖွင့်နေရတဲ့အစဉ်ရောက်သွားပြီခမရတို့ကြည်ရနိုင်တယ်ဟုတ်ပြီနော်ယတော်ရာဘိက္ခုနီမနဲ့မြတ်စွာဘုရားလောင်းတော့ကမကြည်ရနိုင်တော့ငါနဲ့မဆိုင်ဘူးတတ္တဝအနန္တသူ့ဘောသူအိုနာနာသေးသေးငါလို့ရင်ပြီးရောဆိုတဲ့ဒီစိတ်ကမမွေးကပဲနဲ့ငါနဲ့မဆိုင်ဘူးဆိုတဲ့စိတ်မထားခဲ့ပဲနဲ့သူတို့ကရင်းသွားကြပြီတို့တွေရင်းဖို့ပဲကြံတော့တယ်အဲ့တော့ဦးဇင်းတို့တလကိုမိဘကို5000ပေးခေါ်ရင်ရမယ်ရမ်းပြစ်သွားရင်အရွယ်ကောင်းလာတဲ့အခါမှာပြန်မခေါ်အောင်လို့တလတသိန်းပေးမှရတော့မယ်အဲ့တော့တလ5000တသိန်းပေးနိုင်မှုအတပြာမလိုဘူးလားအဲ့ဒီပြပေးရရကျုပ်တို့မှလည်းလှုပ်ရှားစရာလည်းမရှိဘူး။ဟုတ်ပြီနော်။အဲ့တော့မှဝန်မလေးသောအမှုနဲ့ပရိသတ်ကြီးတယောက်ကိုကိုယ့်ရဲ့ကာယညာနာကိုယ့်ရဲ့လှုပ်အားကတည်းကသာသနာအတွက်တလ900မလူနိုင်ဘူးလား။900ဆူသွားရင်အများကြီးရမသွားဘူးလား။နှမ်းတစည်းနဲ့စီမဖြစ်ပါဘူးကွာပြောတာ။နှမ်းတစည်းတဲ့နှမ်းအစီပေါင်းများလာရင်စီဖြစ်မလာဘူးလား။เออအခုလဲဒီလိုပဲတဲ့တို့ဒကာဓမ္မတွေတယောက်ကို900တတ်နိုင်ရင်တလ900ကိုလူနိုင်အောင်ကြိုးစားပါငါနဲ့မဆိုင်ဘူးဆိုပြီးတော့လည်းမနေကြပါနဲ့ဟုတ်ပြီလားငါသားသမီးမထားနိုင်ရင်ထားနိုင်တဲ့သားသမီးတွေကထားနိုင်ဖို့ထောက်ပံ့ပါသဘောပေါက်ပြီလားအေးအဲ့ဒါကိုဦးဇင်းတို့ဒီနေ့လဲဆရာတော်တန်ဃာတော်များအောင်လဲဒီเจ้าကိုလျှောက်ပါတယ်အဲ့တော့တို့ဒကာဓမ္မတွေလဲကံဘောဇပေးတို့ wave money တို့ကနေပြီးတော့ဦးဇင်းတို့ဘန်းအကောက်ကိုလွှဲမယ်ဆိုရင်တစ်လပြည့်ရင်900လူလို့ရပါပြီ။နော်အဲ့ဒါကတော့သာသနာပြုရင်အကြောင်းအနာဂတ်အတွက်ကြိုတင်ဟောခြင်းဖြစ်ပါတယ်။ကျန်တာကတော့ခမည်းတော်နာဂရေပြောစားတွေးဆိုတာကခမည်းတော်ဒီနေ့ဟာရီပိဒတ်ကြီးလာမယ့်အနှစ်တရာကျရင်ရှိပါတော့မလား။ဘာဖြစ်ကုန်ပြီလဲ။သိကုန်ပြီ။ဟောပြီနော်သိပြီဆိုတာကအေးလေးသိမှလားပြင်းထန်ပြီးခံစားပြီးသိရမှာလားပြင်းပြင်းထန်ထန်ခံစားပြီးသိရမှာမဟုတ်ဘူးလားသူများတတ်လို့သိတာလားကိုယ့်ကိုယ်ကတတ်လို့သိတာလားကိစ္စယောဂဖြစ်တယ်ဆိုတာသူများလာတတ်တာလားကိုယ့်ကိုယ်ကကိုယ့်ကိုယ်တတ်ဖို့ဖြစ်လာတာလားစီဂျိုသွေးတို့ကသူများလာတဲ့လားကိုယ့်ကိုယ်ကတတ်ဖို့ဖြစ်လာတာလားအဲ့တော့ခင်ဗျားတို့ကိုယ့်ကိုယ်တတ်ဖို့ထိုင်ဆောင်နေကြတယ်ဟုတ်ပြီနော်သူများကတတ်တာလားဟာရီကိုကြီးကတတ်မှာလားဒါဖြင့်တတ်မှာတတ်မှာဆိုတာငါကူငါပဲပြန်တတ်မှာပဲပြေးလို့လွတ်ပါမလားမလွတ်ဘူးသိမိတ်ကြပြီးသားတယ်အနာဂတ်ကိုတွေးပါအခုနေကတော့ချောင်ချောင်ချီချီနေလို့ရပြီလေသေတဲ့ခါကျတော့ချောင်ချီနေလို့ရပါမလားအကျဉ်းကျဖြစ်ပြီအဲ့ဒီကြတော့မဆင်းရဲဘူးလားအေးဆင်းရဲပြီအဲ့တော့ဒကာဓမ္မတွေဘာလုပ်အောင်လဲအနာဂတ်အတွက်သေးချင်းစီရင်မှလွတ်ဖို့အတွက်တရားအားထုတ်ဖို့မလိုဘူးလားအေးတရားထုတ်ဖို့လိုတယ်မထုတ်ချင်နေလေသေတော့လိမ့်ခံပေါ့အဲ့ဒီလိုသေတော့လိမ့်ခံလို့ပူတယ်ပူတယ်ဆိုပြီးတော့သေသွားရင်ပူတဲ့ဥပဒံဆွဲပြီးတော့နမိတ်ကမိဘုံကြီးပေါ်လာပြီတဲ့အဲ့ဒီမိဘုံကြီးနမိတ်ပေါ်လာတော့သေလဲသေရောငရဲကြပါပြီကြိုက်တယ်ကြိုက်တယ်ဆိုပြီးတော့អော်ပြီးတော့ទីកែលុះရှင်កៃតတ်တဲ့ងយဲគួយជីនេះពော်ပြီးတော့អរិនិបိတ်တိုင်းទីတော့ងយဲគួយកៃတယ်ងយဲភីយកពីស៊ូរេស៊ូរេဆိုပြီးတော့អរិលុស៊ូរេឧបាទានសេចក្ដីទេទွားលុះရှင်លិញលានជីនេះម្វិញជីនេះកៃពីលុនីលុមဲជីនេះលាស្វဲខរាជីនិបိတ်ពော်ពីទីတော့អរិងយဲចាពីអောင်းណែអောင်းណែဆိုပြီးទីတဲ့ពុគ្គលကြောက်တုံကြီးတွေတင်းပုတ်ကြီးတွေထူးမဲ့ငရဲသားကြီးတွေပေါ်လာပြီးအဲ့ဒီတိုင်းငရဲပြေကြပါပြီလွယ်လွယ်နဲ့နောက်ဘဝပြောင်းဖို့ခမည်းတော်မစဉ်းစားကြဘူးခမည်းတော်နောင်ကြီးမစဉ်းစားဘူးမန္တလေးမြို့မှာဆရာတော်ကြီးတစ်ပါးကပိဋကတ်တွေပို့ချဘာသာသာသနာကြီးအသင်းဘွဲ့မှာရှေ့တန်းကနေရိုးရိုးချင်းချင်းကုသိုလ်တွေကောင်းဖို့ပြုလုပ်သာသနာပြုလုပ်ငန်းတွေကိုနေလားငါလားနေညလောက်လာလိုက်တာနေပေါင်း80ကျော်လာပြီတနေ့ကျတော့အသေးအံဖျားလာတဲ့အခါကျသူ့တပည့်တယောက်ခေါ်ပြီးတော့အဲ့ဒါကျောင်းမှာကျောင်းအပ်ပြီးတော့သူ့ကိုစောက်ရှောက်ခိုင်းတယ်အဲ့လိုစောက်ရှောက်ရင်းနဲ့အဲ့ဒီဆရာတော်ကြီးပြန်တော်လဲမှုကတပည့်ဖြစ်သူကတကြိုတယ်
တချို့လဲပြီးတော့တပည့်ဖြစ်သူเจ้าနိုင်ဘုန်းကြီးကစဉ်းစားတယ်တို့ဆရာတော်ကြီးကတော့ပိဋကတ်တွေပို့ချပြီးဘာသာကြီးသာသနာကြီးမှာရို့ချုံချုံကုသိုလ်ကောင်းမှုတွေလုပ်ခဲ့တော့အခုလောက်ဆိုကောင်းတဲ့ဘုံလောက်တော့ရောက်ပြီလို့တွေးတယ်သူကတွေးလဲပြီးတော့မနဲ့ဆုံးကံထွက်ဆုံးကံထွက်တော့အိမ်တိမ်လဲရောက်တော့တခါကြီးတယောက်ကိုဝင်ပူးတယ်ဘယ်ရောက်ကောင်းတဲ့ဘဝရောက်မှလဲกว่าတဲ့ငါပိတ်တာဖြစ်နေတယ်တဲ့တရားဓမ္မတွေဘာဖြစ်သွားပြီတယ်လဲပိတ်တာဖြစ်သွားပြီတယ်เนาะသီလလည်းမပြည့်ပါဘူးတဲ့အဲ့ဆရာတို့ကြီးอ่ะသီလလည်းမပြည့်ဘူးသီလချုပ်ရင်းလို့ဖြစ်တာမဟုတ်ဘူးပိဋကဆရာတဲ့ကုသိုလ်ကောင်းမှုလည်းပြုလုပ်တယ်ဘာသာကြီးသာသနာကြီးကိစ္စကုသိုလ်လည်းဆောင်ရွက်တယ်ဒါပဲနဲ့ဘာဖြစ်သွားတာလဲငါဒီလောက်ကျငါအားထုတ်ခဲ့တာတွေကအောင်မြင်နေငါတော်တော်လုံနိုင်ခဲ့တယ်ဆိုတဲ့တိတ်တခိုးမာနာလေးစိတ်အတွင်းထဲမှာအတွင်းဘုံကြိတ်ဖြစ်တဲ့စိတ်တကူတိတ်တကူမာနာလေးအဲ့ဒီမာနာကဆော့ချရဲ့ခမရလို့တတ်ရဲ့ဖြားရဲ့ထူးရဲ့ထောင်းရဲ့အော်ရဲ့စဲရဲ့တိုင်းရဲ့မပါသေးဘူးနော်ခမရတို့သီလရောမြဲလားစဉ်းစားနော်သီလလည်းအခုမြဲဖို့ပြောလို့ပြီဒါနာလည်းနေတယ်အေးအခုတော့သာသနာပြုလုပ်ငန်းလုပ်တဲ့ဆရာတော်ကြီးတော်မှာပိတ်တာဖြစ်ပြီအဲ့တော့အကြောင်းနိုင်ဘုန်းကြီးကမယုံဘူးအရှင်ပြားတဲ့ဒီလောက်ကုသိုလ်ကောင်းမှုတွေလုပ်နေဘယ်လိုလုပ်ပိတ်တာဖြစ်တာလဲတဲ့အဲ့တော့မိတ္တကကုသိုလ်တွေကတို့ပိဋကကြီးမိတ္တကကုသိုလ်ဆိုတာသိလားမသိဘူးဟောဘာမှမသိတော့ဘူးလေအပူကနေပူနေတဲ့အရာကတဖြည်းဖြည်းအေးမသွားဘူးလားအေးအပူရနေအေးဆိုဆက်ဆက်တယ်မိတ်ဖွဲ့မိတ်ဖွဲ့ဖြစ်တယ်အဲ့လိုပဲတဲ့ကုသိုလ်နဲ့အကုသိုလ်လဲကုသိုလ်လိုရင်းကလဲအကုသိုလ်ဖြစ်တာတဲ့အကုသိုလ်လိုရင်းကလဲကုသိုလ်ဖြစ်သွားတယ်မိတ္တကဖြစ်အဲ့ဒါကိုမိတ္တကကုသိုလ်လို့ခေါ်တယ်ကုသိုလ်လိုရင်းနဲ့အကုသိုလ်ဖြစ်တယ်အရှင်ပြဘာအကုသိုလ်တွေလဲလုပ်ခဲ့လို့လဲလို့ပြောတော့အထဲကမာနာกว่าတယ်ဘာတဲ့လဲမာနာတိတ်တကူမာနာငါ့ကိုกว่าတဲ့သီလဝန္တမထေတပါပြင့်ပြီးတော့ဒါနာလေးပြုပေးပါအောင်လို့အားနဲ့နောက်နေ့ကြတော့ရေကုန်တော်မှာတရားအထုတ်နေတဲ့မထေတပါကိုပြင့်ပြီးတော့အဲ့ဒီတကာကြီးအိမ်မှာပဲဆွမ်းကသင်္ကန်းရေချမ်းပန်းစီမီတောက်တော်ကြီးတွေကပ်ပြီးတော့ဤကောင်းမှုကိုသူ့ရဲ့မဆရာတော်ကြီးကိုအမြတမ်းသုံးချိန်ပေးဝေပေးလဲပေးတော့ခုနတကာကြီးဝင်ပိုးပြီးတော့သာဓုသုံးချိန်ခေါ်သွားရောအဲဒီခုနเจ้าနိုင်ဘုန်းကြီးကเจ้าပြန်ပြီးညကြတော့တွေးတယ်တို့ဆရာတော်ကြီးသာဓုသုံးချိန်ခေါ်ရတော့လွတ်လောက်ပြီတာဝရိန်သာလောက်တော့ရောက်လောက်ပြီလို့တွေးပြန်တယ်မနေ့ကျတော့ဆုံးခံထွက်တယ်အဲဒီအိမ်လဲကြတော့တကာကြီးဝင်ပိုးပြန်ဘေးရတောင်ရင်သာရောက်အောင်မလဲกว่าတဲ့အခုမှနေသာယုံရှိသေးတယ်တဲ့ခမရတို့ဘယ်နဲ့လို့စဉ်းစားနော်ဒီလောက်ကုသိုလ်ကောင်းမှုပြုလို့ကောင်းမှုတွေလုပ်ခဲ့ပြီးကုသိုလ်ကောင်းမှုသာဓုကြီးခေါ်လို့ရတာတောင်နေသာယုံရှိသေးတယ်ဆိုတော့ခမရတို့နောင်ကြီးစဉ်းစားကြတော့ဒီတိုင်းနေလို့ဖြစ်ပါတော့မလားအေးကြုတ်ပြောတဲ့ဖောင်ကြီးစီးတာသေချာချာလှုပ်တာအဲ့လိုပြောနေတာလူဘဝမှာပဲမတရားဖို့တရားမကင်ဖောင်ကြီးကြီးလှုပ်လို့ရတယ်နော်နတ်ပြည်မှာမရတော့ဘူးရတဲ့အချိန်မှာအချိန်နေမဖြုံးနဲ့သူများအတင်းဖြစ်နေတဲ့ဇီဝရေးတွေနဲ့အချိန်မဖြုံးနဲ့အားရင်အားသလိုရသလိုမနေရတဲ့ကာဏုပသနာပွားဖို့တိုက်တွန်းခဲ့ပြီမတိုက်တွန်းတိုက်တွန်းရတာနဲ့မလုပ်တာကိုယ့်ဘာကိုယ်ပဲလုပ်ကြကိုယ့်ကိုယ်မိုက်ခြင်းမပွားနဲ့ကိုယ့်ဒုက္ခတွေကိုစီတန်းပြီးတော့ခံခြင်းမပွားနဲ့ကိုယ့်ကိုယ်သနာလို့ဂေဒီကြီးရတဲ့အချိန်ပွားအခုကြတော့တခါတည်တဲ့အခါမှာပြင်းထန်တဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်ရတော့မယ်အဲ့လိုရင်ဆိုင်တဲ့အခါမှာဆင်းရဲကြ။အဲ့ဒီဆင်းရဲမီတတ်ဖို့လွတ်ဖို့ဝမလိုဘူးလား။အေးအဲ့ဒါကြောင့်မလို့ဦးဇင်းတို့သဲရင်ကကျန်းတယ်ကျန်းတယ်တဲ့ပြောတာသဲရင်ကကျန်းတာမဟုတ်ပါဘူးတဲ့။ခမည်းတော်စိတ်ထဲမှာရှိတဲ့ဒိဋ္ဌိဒေါသကနှိပ်စက်လို့ကျန်းတာပါ။တရားဓမ္မတွေအောက်ကကြာကြာထိုင်တော့ကြိုက်ခဲထုံကျင်လာတော့မဆင်းရဲဘူးလား။ဘာကြောင့်ဆင်းရဲတာလဲ။ဆင်းရဲတယ်ဆိုတာဘာကြောင့်ဆင်းရဲတာလဲ။ไก่เก้ท่องจีนรู้ซื้อได้ล่ะไม่หอบูเด้ใสมาตอกเด้ดอซะโลภะดิฐิมีจองคลีมวยเว่ซุบิซี้หงแจ่เด้มะมวยไหนเนาะเมซี้ไปพี่แล้วไบคว้ยดาอมลีต่อลุท่าออดล่ะบาบิโลเลยมะนาลุหมอดาบ่บาบิโลมะนาล่ะเลยใสกะด่าคว้ยเด้ดัญญากูมะเส็ดสันเบ้เน่เมซี้ซื่อดาหมอฟี้บิ้งซี้ဘိန်းစည်းထိုးတဲ့တော့အဲ့ဒီဘိန်းမှာသွားပြီးတော့နှစ်နှစ်မြုံမြုံ
ဆက်ဆက်စိတ်ကပေါင်းနေတော့အောက်ကဘိုက်ခွဲတော်မသိဘူးအဲ့တော့ကိုနာတိုင်းစိတ်နာတယ်ဆိုတာဟုတ်ပါမလားမှန်ရဲ့လားမမှန်ဘူးမိုးကုတ်စရာတော့ရပါပြောလေကိုသာနာစီစိတ်မနာစီနေအသေးတောင်ကျင့်လို့ပြောတာမှန်ပြီလားအဲ့တော့ပုရုဇင်းတွေကတော့အောက်ကကိတ္တာခေတ္တာပေါ်လာရင်နာတယ်ထုံတယ်ကျင့်တယ်ဆိုပြီးကိတ္တာခေတ္တာကြီးသွားပြီးအပြစ်တင်နေတာတဲ့တကယ်တမ်းကျတော့တန်လျက်ကြီးပါတဲ့ရေမဟုတ
တ်မှာဒိဋ္ဌိဒေါသတို့ကလောင်မဲ့လို့ဆင်းရဲတာကိုအရာကိုမသိတော့အောက်ကမစည်းမဆိုင်ကြိုက်တာခဲတာကြီးသွားပြီးတော့သူ့ကြောင့်သူ့ကြောင့်ကြိုက်တာခဲတာကြောင့်ဆိုအပြစ်မြင်နေတာမှားနေတယ်။အေးအဲ့တော့ဦးဇင်းတို့တရားပြတဲ့ဆိုတာအောက်ကဒုက္ခဝေဒနာကိုအကြောင်းခံပြီးစိတ်မှာကတ်လောင်တဲ့ဒိဋ္ဌိဒေါသကိုဖော်ထုတ်ပြီးတော့မဲ့နဲ့အစင်စင်ကျင့်စဉ်အစင်စင်နဲ့တတ်လိုက်တဲ့ကာကြတော့အဲ့ဒီမီးလဲသေးကောအောက်ကကဲကဲထုံကျင်တာရှိပြီနဲ့စိတ်ကချမ်းသာဒီမှာပြသွားပြီမဟုတ်ဘူးလားဘုရုကြတာနဲ့ပြလားမသိဘူးเนาะပြသွားပြီလားသေးတာသေးတယ်မပုတ်တော့ပျော့ဖလှနေတာသေလို့ပုတ်ရင်တော့တပိတ်တော့မနေနဲ့တော့စိတ်ပုတ်လို့ရုပ်ပုတ်တာဦးစင်းရဲ့ယောဂီမှန်သမျှတယောက်မှပုတ်ပွားတောင်းတင်းပြီးအယောင်ပြက်အနှံ့ထွက်ပြီးသေးတာတယောက်မှမရှိသေးပန်းလာသွားပြီသူတော်ကောင်းတို့သေနည်းတွေနဲ့သေသွားပြီဘာဖြစ်လို့လဲဆိုတော့ယုံညံ့တဲ့စိတ်တွေကိုဝေဒနာဓာကြီးလေးပါးနဲ့ပေါ်ထုတ်ပြီးတော့ကြည်စင်အစစ်စစ်နဲ့တတ်တော့ယုံညံ့တဲ့ကြမ်းတမ်းတဲ့စိတ်တွေချုပ်သွားတော့နူးညံ့တဲ့စိတ်တွေကြောင့်အဲ့တော့ကြောင့်ကြမ်းတမ်းတဲ့စိတ်မရှိတော့ကြမ်းတမ်းတဲ့ယုတ်ကြီးကမပုတ်မပွားတော့ဘူးကြမ်းတမ်းတဲ့စိတ်တွေအခါနဲ့သေသွားတဲ့ပုဂ္ဂိုလ်ကပုံပွားအယောင်ပြက်အနှံ့ထက်တယ်အဲ့တော့ဒကာဓမ္မတွေရဲ့နောင်ရည်ရောတွေးဖို့မလိုဘူးလားအဲ့တော့အတိမတက်လို့ရှင်အနေမပြတ်တဲ့ဘဝရောက်မသွားဘူးလားအဲ့တော့နောင်ဘဝကောင်းစားဖို့အတွက်အပေတကားပိတ်ဖို့အတွက်တရားကျင့်ဖို့မလိုဘူးလားအဲ့ဒါနောင်ကြီးစဉ်းစားဖို့ဟောပြီနော်ဒကာဓမ္မတွေသဘောပေါက်ပြီလားအေးအဲ့တော့ဥစဉ်သာသနာပြုရင်းဆိုပြီးတော့ကြေးရွာတွေလမ်းတွေအလိုက်နော်တိန်ကိုတလတယောက်ကို105တယောက်ကိုကိုယ့်ရဲ့လှူအားကနဲ့ကို900လှူကိုယ့်လှူအားနဲ့ကိုယ်လှူနိုင်အောင်နော်ခုနဝေမန်ဒီကိုစလဲတွေကမ္ဘောဇာပြီးကိုစလဲတွေနဲ့နော်ဖြန့်ပြီးတော့လှူလို့ရအောင်လုပ်ပေးပါမယ်အခုကုမ္ပဏီတွေနဲ့ join ပြီးတော့ software တွေစီစဉ်လုံးရှိပါသေးတယ်ကမ္ဘောဇာပြီးနေတော့ရပြီဝေမန်ဒီနဲ့ကြံနေသေးတယ်အဲ့ဒါကိုလည်းဝိုင်းဝန်းအားပေးကြပါငါနဲ့မဆိုင်ဘူးဆိုပြီးတော့မနေပါနဲ့သာသနာဘုံကိုတော်သွင်းတဲ့သာမဏေတွေယဟန်တွေအတွက်နော်မိမိရဲ့ဒါနနဲ့သာသနာတော်ကြီးကိုစောင့်ရှောက်ပါလို့ဦးစင်တိုက်တွန်းပါတယ်ဒုတိယအချက်ကတော့မိမိရဲ့နှောင်ရည်အပေပေးလွတ်ဖို့အတွက်သေခြင်းစင်ရင်မှလွတ်ဖို့အပေပေးစင်ရင်မှလွတ်ဖို့အတွက်ဝိပဿနာတရားအထုတ်ကြပါဟုတ်ပြီလားအရှင်ဘုရားကအာမခံနိုင်လားလို့ဆိုရင်တော့ဦးဇင်းတို့ရဲ့ရိတ်တာမှာဇေယျစကန်းကျင့်ရပါတယ်ဟုတ်ဒီမျိုးမှလည်းကျင့်ထားပုဂ္ဂိုလ်ကျင့်ထားတဲ့ပုဂ္ဂိုလ်တွေအများကြီးတနည်းသာရင်အတိုင်းတစ်တိုင်းလုံးလို့တော်တော်များများအားထုတ်ကြပါတယ်အဲ့တော့ကိုလိုသူလိုရွှေမြေမျိုးတွေအားထုတ်ပြီးပြီဆိုတော့တို့ဒီလိုနေလို့ရပါမလားเออအရာကြောင့်မလို့မဲဆွယ်စည်းရုံးဖို့တရားကျင့်ခိုင်းတာမဟုတ်ဘူးခမားတို့သေခြင်းစည်ရင်လွတ်ပြီးတော့နောင်အနေဆိုးတဲ့ဘဝတွေမရောက်အောင်ကိုယ့်ကိုကယ်တင်ဖို့ဦးစင်းတို့ကနီးပဲပေးပါမှာသဘောပေါက်ပြီလားဒီနေ့ညအလွတ်ရှင်မိသားစုအပေါင်းနဲ့တကွာကြောက်ရီတရားနာကြတဲ့အပရိသဘောင်သူတော်ကောင်းတို့သည်ဘဝနောင်ရေးကြံစာတွေးဆိုတဲ့အဘိဓမ္မာတရားတော်ကိုဟောကြား၍အဆုံးနိဂုံသောအဆုံးကပအဆုံးသတ်ပါသည်ဤကဲ့သို့တရားတော်ကိုနာကြတဲ့တကုအာနိသင်ကြောင့်အလုရှင်မိသားစုများတဲ့တကွာကြောက်ရီတရားနာကြတဲ့အပရိသဘောင်သူတော်ကောင်းတို့သည်ဒီဘဒ္ဒကပိုင်နောက်ဆုံးပွင့်တော်မူသောအရိမိတ္တရမြတ်စွာဘုရားသခင်ပွင့်တော်လာသာသနာအမွေရောက်နိုင်အောင်ရနိုင်အောင်သားတရားကိုရှင်ပြုနိုင်အောင်ကြိုးစားကြပါမိမိတို့သည်အဘိဓမ္မာတရားတွေကိုနာကြကြပါကာယ ानु ပသနာသတိပ္ပံကိုပွားများအားထုတ်ကြပါဝိနာကမ္မထာနဲ့အသေးတတ်တဲ့ဤနဲ့သေတတ်အောင်တရားထုတ်ကြပါလို့တိုက်တွင်းနဲ့ဤကောင်းမှုကြောင့်တရားဓမ္မပေါင်းသူတော်ကောင်းတို့သည်တန်ត្រာပြီးမှလွတ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မြတ်မပြီလွယ်နိုင်ရပါစေကုန်သတည်းသာဓုသာဓုသာဓုဆက်လက်၍အစီအစဉ်ရဆရာတော်ဘုရားကြီးတရားဒေသနာအဆုံးမှာစေတနာသုံးဏံပြဋ္ဌာန်းပြီးလှူဒါန်းပူဇော်ကြတဲ့
ธรรมปุจจาอลุงวยเมียเสร็จแล้วหลุดออกมาဖြစ်ပါอยู่เสียรพญาจีอีกัปปิยะกรกะอภิอู้ตินอ่อนเวเนอู้อ่อนเมนโนมาธรรมตะเมนเส้นเม็ดแท้တွင်လက်ခံရอยู่ไปပါยังละก้องลุงวยอาเมี้ยวๆนี่อุตัสโซดอสิสิลุนเนี่ยตะมีมั่นเมี้ยวๆนูเข็นมั่นเมผู้ต่อ ကိုဖို့လို့မယ်စက္ကံလက်ခံရယူပေးပါရန်ပန်ကြပါလေခင်ဗျာဘလုံးမြို့မှာကိုဖို့လို့မယ်သာဓုသာဓုသာဓုဆက်လက်၍တင်းငါးဆယ်လူရှင်ဖြစ်သူဦးဝင်းမြင့်ဒေါ်တင်တင်သောသမိမတ်ခင်စုစုသက်တာမောင်ဝေယံကျော်တာမောင်ခန့်စင်ဝင်မိသားစု အောင်ပြေဆုံးတနာတို့ကုမ္ပဏီမှလှူဒန်းငွေ350ဆက်ကလှူဒန်းပေးပါရန်လေးစားစွာပန်ကြပါရခင်ဗျာဆက်လက်၍73လူရှင်ဖြစ်သူပလောင်မြို့မှကိုစောထော့ မပိုးပြလျင်နဲ့သမိမမေသက်စုအိမ်မိသားစုတို့မှလူတန်းငွေ73အားဆက်လက်ကတ်လူပေးပါရန်လေးစားစွာပန်ကြပါတယ်သာဓုသာဓုသာဓုဆက်လက်၍ငွေ73လူရှင်ဖြစ်သူတဝဲဥပဒကအဖွဲ့မှ အလူငွေ73အားဒေါ်အေးအေးစင်ဒေါ်နိုင်တင်လေးတို့မှကိုစားဆက်ကလှူဒန်းပေးပါရန်လေးစားစွာမေတ္တာရက်ခံပန်ကြပါရခင်ဗျာသာဓုသာဓုသာဓုဆက်လက်၍ပလောင်မြို့မှာ ဆက်လက်၍ပလောင်မြို့မှလူရှင်ဖြစ်သူဥအောင်ကြီးကိုစားဥအောင်နိုင်ဝင်းမှငွေ73ကျပ်ဆက်ကလှူဒန်းပေးပါရန်လေးစားစွာမေတ္တာရက်ခံပန်ကြပါရခင်ဗျာသာဓုသာဓု ဆက်လက်၍၅သိန်းလူရှင်များဖြစ်ကြတဲ့မြင့်မြို့မှဥကြည်ပိုဒေါ်သိန်းသိန်းယူမိသားစုအား၅သိန်းတက်ရောက်ဆက်ကပေးပါရန်လေးစားစွာမေတ္တာရက်ခံပန်ကြပါရခင်ဗျာ
Taru, taru. Selain itu, lucian itu uwen shui do ei ta mau heng temi mida zu mian miao ma. Luan gua ngadain kaya sekap luan bivayan liza do panca apa nak kamyah? Belo. Selain itu, belum yang ini utehen ka upolume, seni doang sih mida juga. Luaran gua ngadain je asal kal luaran bivaya, liza jawab panca apa lagi kamyah? Selain itu, dua emuma, siali du ekasari, Selain itu, dua emuma, siali do ikasari, siali do tu menanari. Nee, asal nak yogi buat rumah, luaran gua ngadain je ah, sekarang luaran bebayang, mesti ada kan baca apa nak kamyah. Selain itu, pelajar ini utam mawin talking uji mida juga. Luaran gua ngadain je ah, tayau sekarang luaran bivayan panca apa nak kamyah? Tadu, tadu. Selain itu, pelajar ini utu uetan dokumen mida suru ikuza kusutu ma luaran gua ngadain jah tayau sekarang luaran bivayan liza jawab pija apa lagi kamyah? Selain itu, tahun ini lulusan mama, lagu je yang cang dah siaran ni, tegak-tegak mama, alungui tahun ini je, alungui tahun ini kena tahun tertang je ah, uwen sini, utan wen tong rumah, kuza sekarang luaran bivayan, liza jawab je apa lagi mian? Selain itu,
တဝင်မြို့မှာဥအင်စုခဥဖုကအာရည်စုဇနီးဖြစ်သူဒေါငွေကြီးမိသားစုတို့မှလှူဒန်းငွေ3သိန်းကျပ်အားဆက်ကပ်လှူဒန်းပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဓုဆက်လေမြင့်မြို့နေဒေါ်သီရာဤညီမမတ်သူဇာလိုင်းမိသားစုမှလူလန်းငွေ3သိန်းကျပ်အားတက်ရောက်ဆက်ကပ်လူလန်းပေးပါရန်ဖိတ်ကြားပါရခင်ဗျာဆက်လက်၍မြင့်မြို့မှဥခွင်မောင်ညွန့်မိသားစုမှလှူဒန်းငွေ3သိန်းကျပ်အားတက်ရောက်ဆက်ကပ်လှူဒန်းပေးပါရန်ဖိတ်ကြားပါရခင်ဗျာဆက်လေ၍ပလောင်မြို့မှာဦးဝင်းခိုင်ဒေါ်သိမ့်မြင့်မိသားစုမှလှူဒန်းငွေ3သိန်းကျပ်အားဆက်ကပ်လှူဒန်းပေးပါရန်ဖိတ်ကြားပါရခင်ဗျာဆက်လေ၍မိဘများမူထား၍ကဗ္ဗရဏဘန်ဝန်ထမ်းများမှအလှငွေ3သိန်းအားဘန်မန်နေဂျာဘိုးကြီးစုမိုးထံမှဆက်ကပ်လှူဒန်းပေးပါရန်ဆင်မြင်ပါတော့ဖိတ်ကြားပါရခင်ဗျာဆက်လေပလောမြို့နေဥမြင့်စိုးဒေါ်မမောအောင်မိသားစုတို့မှလှူဒန်းငွေ3သိန်းကျပ်အားတက်ရောက်ဆက်ကပ်လှူဒန်းပေးပါရန်ဖိတ်ကြားပါရခင်ဗျာဆက်လေဝါကုန်းကြီးရောင်နေဥတင်ဝင်းဒေါ်သိန်းကြီးဥမင်းငွေသိန်းတော်မြင့်တို့မှလူတန်းငွေ3သိန်းကျပ်အားတက်ရောက်ဆက်ကပ်ပေးပါရန်ဖိတ်ကြားပါရခင်ဗျာဆက်လက်၍ပလောမြို့သာသနာရောင်ကြီးသီလရှင်ကျောင်းဓမ္မမိတ်ဆွေများမှလူငွေ3သိန်းကျပ်အားဒေါ်ပညာဏ္ဍီမကိုစားဆက်ကပ်လူလန်းပေးပါရန်ဖိတ်ကြားအပ်ပါれခင်ဗျာဆက်လေပလောမြို့မှာဒေါ်ဆန်းဆန်းဝေဒေါ်ဆန်းဆန်းအိမ်မိသားစုတို့မှလှူဒန်းငွေ5သိန်းကျပ်အားဆက်ကပ်လှူဒန်းပေးပါရန်လေးစားစွာဖိတ်ကြားပါရခင်ဗျာဆက်လေဒေါ်ဆန်းဆန်းဝေဒေါ်ဆန်းဆန်းအိမ်မိသားစုတို့မှသာသနာပြုဤရင်အတွက်အလှူငွေ5သိန်းကျပ်အားဆက်ကပ်လှူဒန်းပေးပါရန်ဖိတ်ကြားပါရခင်ဗျာဆ
ဆက်လက်၍ပလောမြို့မှဥတန်းဟုခဥမောင်ကင်းဒေါ်မြတ်မြတ်မွန်တမိမတ်ဝေဝေကျော်မနှင်းဝေဝေမတ်တူတူထက်မတ်ယွန်းတန်တာထက်မိသားစုတို့မှတာသနာပြုဥရင်တို့လူတန်းငွေ၅သိန်းကျပ်အားဆက်ကပ်ပေးပါရန်လေးစားစွာဖိတ်ကြားပါရခင်ဗျာဆက်လက်၍ယနေ့ညဓမ္မပူဇာသဘင်ဒုတိယညမှာသရာကြည်လင်းပါရမီရှင်အပေါင်းတို့၏ဓမ္မပူဇာလှူဒန်းမှု5သိန်း52သိန်း9800ကျပ်အားဘလောက်မြို့တရားပွဲဖြစ်မြော်ရေးကော်မတီဝင်ဥပထွန်းရှိနှင့်ဥပလွဲခင်တို့မှဆက်ကပ်လှူဒန်းပေးပါရန်လေးစားစွာဖိတ်မှန်တကားပြုအပ်ပါရခင်ဗျာတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့ခင်ဗျာဓမ္မပူဇာသဘင်ပထမညမှာနဝကမအလူငွေ128သိန်း6000ကျပ်တည်တည်နဲ့ဓမ္မပူဇာ53သိန်း8200ကျပ်စုစုပေါင်း182သိန်း4200ကျပ်တည်တည်ရရှိပါကြောင်းနဲ့ဓမ္မသဘင်ဒုတိယညအဖြစ်နဝကာမအလှူငွေ183သိန်း9100ကျပ်ဓမ္မပူဇာအလှူငွေ52သိန်း9800ကျပ်သာသနာပြုဥယျင်13သိန်း4000ကျပ်ရရှိပါကြောင်းအသိပေးကြေညာအပ်ပါれခင်ဗျာစုစုပေါင်း240သိန်း9000ကျပ်ရရှိကြောင်းအသိပေးကြေညာအပ်ပါれခင်ဗျာသာဓုသာဓုသာဓုတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောတရားကြည်လင်ပါရမီရှင်အပေါင်းတို့ခင်ဗျာတရားဟောဆရာတော်အရှင်သူမြတ်ကြီးမှဘလောက်မြို့ဗဒနာဥဒိဇဝရအားပြန်လဲလှူဒန်းငွေ5သိန်းကျပ်နဲ့လက်ထောက်ဆရာအား3သိန်းကျပ်ပြန်လဲလှူဒန်းသွားပါကြောင်းအတိပေးကြီးညာအပ်ပါれခင်ဗျာသာဓုသာဓုသာဓုစီစဉ်ရဆရာတော်ရှင်သူမြတ်ကြီးဖေရတရားဓမ္မနှညတာ၌ဆရာတော်ရှင်သူမြတ်ကြီးဟောကြားတော်မူခဲ့သောမက်ခင်ဖောင်ကြီးကြီးကြီးစီးဒေသနာနှင့်အနာဂတ်အရေးမျှော်စတွေ့တရားတော်တို့အားနာကြားရသည်နှင့်တပည့်တော်တပည့်တော်မှတို့၏နှလုံးပီတိဂွန်းစီထိပ်ပြီးကြည်နူးဝမ်းသာပီတိဖြာခဲ့ရပါသည်အရှင်ဖေရသို့ပါ၍ပြုပြုသမျှကုသလကိုသုခကိုစီရဖို့ရည်၍သရာကြည်ပြူစွာဆက်ကပ်လှူဒန်းခဲ့ကြပါသောအလူရှင်အလူမများဓမ္မဒါနလောအားဒါနဖြင့်ကုသိုလ်ယူကူညီသူများအားလုံးတို့အားအောင်လံဆရာတော်အရှင်သူမြတ်ကြီးမှရည်စက်ချတရားချီးမြှင့်ပေးသနာပါရန်ယိုသည်စွာလျှောက်ထားအပ်ပါသည်ရှင်ဖေရရည်စက်မချမီလူရန်မှုတွေကိုဆူတောင်းကြအောင်ဆူတောင်းပြီးတော့မှရည်စက်ချပါမယ်ဣဒံမိပုံညံအာသဝေခယံဝဟံဟောတု
ဣဒံမိဒါနံနိဗ္ဗာနတပစ္စယောဟောတုဘုရားတပည့်တော်တို့သည်နညတိုင်တိုင်အဘိဓမ္မာတရားတော်ဟောကြားတော်မူသောဆရာတော်ဘုရားအားသင်္ကန်းဆရှိသောလူပွဲအစုစုတို့နှင့်နဝကံမအလူဒါနာတို့ကိုသရာရွှင်လန်းလူရန်ပါဤဤကောင်းမှုသည်ဘုရားတပည့်တော်တို့မိသားစုအားယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌ဆင်းရဲနှင့်ငြဲကင်း၍လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းထောက်ပံ့ကောင်းသည်စင်စစ်မသွေဖြစ်ပါသည်တည်းတောင်းတဲ့ဆုနဲ့ပြေပြေဝါရရှိကြပါစေ။ကဲစည်စဲချကြတယ်။ဤတံပုံညပါကံသဗ္ဗတ္တဒါနံပါစီမမြတ်သောလူကိုခိုင်းတော်မူ၌သောအရှင်သူမြတ်ဗျာဘုရားတပည့်တော်တပည့်တော်မတို့သည်ကံကံအကျိုးကိုပဋ္ဌာန်းဒေသနာတော်ရကမ္မပစ္စယောဝိဘာဂပစ္စယောသုတ်တံဒေသနာတော်ရပဋိစ္စသမုပ္ပါအကြောင်းအကျိုးတရားတော်တို့ကြောင့်ယုံကြည်ပါ၏ဗျာကောင်းသောကံများကြောင့်ရရှိကြကုန်သောကုသိုလ်အကျိုးတရားတို့ကို31ပုံ၌ကျင်လည်ကျက်စားနေထိုင်ကြကုန်သောလုံးစုံများစွာသတ္တဝါပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြပြေဝေပါဤအမြပြေဝေခြင်းကိုကြားနိုင်ကြ၍ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာဟောဆိုနိုင်ကြပါသည်ဂုံတရီကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကျမ်းမာချမ်းသာကြပါစေစီစဉ်ရတရားချက်ခင်စိတ်ကောင်းဝင်ကြကုန်သောသပ္ပုရိသအနောဝင်သူတော်စင်အပေါင်းတို့ခင်ဗျာဓမ္မပူဇာသဖြင့်ပိတ်ပွဲအခမ်းအနားတွင်မိကြီးများဖောက်မှဖြစ်၍မကြောက်မလန့်ပါရန်လေးစားတော်မြေတ္တရက်ခံအပ်ပါれ။ယနေ့ညအောင်ပွဲညဖြင့်နညတာတရားတော်အစီအစဉ်များပြီးမြောက်၍ခရီးတထောင်နားဖို့ရာဗုဒ္ဓံသာသနံစီရံတိတ်တရုသုံးကျင်ရွတ်ဆို၍အခမ်းအနားကိုရုပ်သိမ်းမှဖြစ်တဲ့အတွက်ဆရာတော်အရှင်သူမြတ်နှင့်တကားဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့မှဗုဒ္ဓံသာသနံစီရံတိတ်တရုရွတ်ဆိုပေးနိုင်ကြပါယံယိုသေးစွာလျှောက်ထားအပ်ပါသည်ဆရာတော်အရှင်သူမြတ်ဖေယားဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုသာဓုသာဓုသာဓုလေးစားပါတော့ဓမ္မပူဇာသဖြင့်ကျင်းပရေးကော်မတီဝင်များခင်ဗျာဆရာတော်အရှင်သူမြတ်ကြီးအားဓမ္မသဖြင့်စင်မြင့်ထက်မှကျိတ်ဆက်ရာခန်းဆောင်နန်းစီတို့
变来悲伤悲吧呀呢，他妈没水，不知道怎样帮侬嘛，面大不灵啊，越走悲人家吧呀，脸咋做面大也想搬家阿爸的姑娘，是呀咯，悲人跟吧是，谁心也跟吧是，孤心也跟吧是，孤心的偏。见马若平，是呀罗，看着我我，泪骨若上月奈巴西，是呀罗，这朵呀就西巴西，是呀罗，比眼金马西，谁心也金马西。孤心也跟马子，孤心的撇，见马爪片，下落看那文物，打的那文物，泪骨爪，上月奈马子，下落得多呀就西巴西。是呀罗，比眼跟马子，谁心也跟马子，孤心也跟马子，孤心的撇，见马爪片。是呀罗，看那文物，打的那文物，泪骨爪。上月奈巴西，西亚罗，德多亚就西巴西，西亚罗，比眼跟巴西，西心也跟巴西，古心也跟巴西，古心的撇，见马爪片，西亚罗。看那文物，打的那文物，泪骨爪，上月奈巴西。